말씀. ဒီနေ့နှုတ်ကပတ်တော်ကောင်းစဉ်ဆိုရင်ကတော့တမန်တော်ဝတ္ထုအာအခန်းကြီး73ပေါ့နော်အခန်းကြီး73အပိုင်းငယ်1မှ7ပြီးတော့အခန်းကြီး18အပိုင်းငယ်1မှ7အကြောင်းအရာဖြစ်ပါတယ် 다 같이 봉독하도록 하겠습니다. 사도행전 18장인가요? 네, 사도행 18장 1절부터 11절까지.အခန်းကြီး18ကိုဖတ်ရအောင်အခန်းကြီး18အပိုင်းငယ်1မှ7အထိအတူတူဖတ်ကြပါစို့အခန်းကြီး18တမန်တော်ဝတ္ထုအခန်းကြီး18အပိုင်းငယ်1မှ그 7ဖြစ်ပါ 후에 တယ် 바울이 아덴을 떠나 고린도에 ထိုနောက်ပေါလုသည်အာတင် 이르렀고 မြို့မှထွက်၍ 아굴라라는 ကောရိန္သုမြို့ 본토에서 သို့ရောက် 믿어 ၏ထို 있는 အခါ 사람을 ယူဒလူအပေါင်း 만나니 တို့သည်ရောမမြို့မှ 클라우디오가 ထွက် 모든 ရမည် 유대인을 အကြောင်း 명하여 ကောလ 로마에서 တိမြင် 떠나라 အမိန့် 하고 ရှိသည်တဖြင့် 그가 그 안에 ဖြစ် 브리스길라와 သည် 함께 ရှိသည်ဖြစ်၍ 있는 ပုတ္တုပြည်အာဂုလအ 바울이 မည်ရှိသောယူ 그들에게 ဒလူတစ်ယောက် 강하여 သည် 생업이 ကိလ 같으므로 ကိပြည် 함께 မှလာ၍ မိမိမယား 다니고 ပိကိ 그 လနှင့်အတူတ 생업은 ကွ 천막을 အ 만드는 ကြာ 것이더라. မကြာမမြင့်မီရောက်လာ 안식일마다 သည်ကို 바울이 ပေါလုတွေ့လျှင် 그랑에서 သူတို့စီကို 강론하고 ဝင်၍ 유대인과 헬라인을 အလုပ်ချင်းသူတို့ကြောင့် 권면하고 သူတို့နှင့်အတူအလုပ် 실라와 လုပ်လေ 디모데가 ၏마게도냐로 သူတို့ 보내니 သည်တေးရှင်ချုပ်တတ်သော 바울이 အလုပ်သမား 하나님의 ဖြစ်ကြ 말씀에 ၏ပေါလုသည်လည်း 붙잡혀 ဥပုသ်နှင့်မပြတ် 유대인들에게 တရားစက်နှင့် 예수를 ဆွေးနွေး 주사 ဟောပြော 밝히 ၍ယူဒလူနှင့်ဟေ 전파하니 သလူတို့ကို 그들이 ဖျားယောင်း 대제하여 တွေး 집에 ဆောင်လေ၏ 들어가니 အတိလ 바울이 နှင့် 옷을 ဒီမောသေတို့ 펴놓고 သည်မာကေဒေါနိပြည် 너희 မှ 피가 ရောက်လာ 너희 သောအခါ 머리로 ပေါလု 돌아갈 သည်သူတို့နှင့် 것이요 တကွ 나는 တရား 깨끗하니라 ဟော 너희는 ရှင်အမှုကို 미련하거니와 하고 အမှုကိုတာဆောင် 우리 ရွက် 성자 ၍ 하나님을 경외한 ယေရှုခ 디도라는 ရစ်၏အကြောင်းကိုယူဒလူတို့အား 집에 ကြိုး 들어가니 စား၍တည်တည်ခံလေယူဒလူတို့သည်လည်းငင်းခု 곧 ငင်း 해당장 ခုံဆဲရေ 베드로와 ရှင် 온 ကို 지방과 더불어 ပြုတည် 주를 ရှိတော်လူ 믿었고 ဘောလူဒီ 수많은 မိမိအ 고린도 ဝတ်ကို 사람도 듣고 အဝတ်ကို 믿어 ခံလိုက်လေ 세례를 တင်တို့သွေးဆောင် 밤에 အ 주께서 တွေးတည် 환상 가운데 တင် 바울에게 တို့ဤကောင်း 말씀하시되 ပေါ်၌တည်စေ 두려워하지 ငါမူကား 말며 ကင်းတို့စေ 진구하지 ယခုမှ 말라 စရတပါးမြတ်တို့စေတို့ 내가 တွား 너와 မည်ဟု 함께 있음에 어떤 사람도 ဆို 너를 ပြီးလျင် 괴롭게 ထိုအရမှထွက်သွား၍ ဘုရားသခင်ကို 할 ကိုးကွယ်တော် 것이니 이는 이 성 중에 내 백성이 ပြု 많으니라 하시더라 အမည်ရှိသောသူတို့ 주의 ၏ 표를 အိ 머물러 မ်သို့ 가는 တွား၍ 가운데서 ထိုအိမ်သည် 하나님의 တရားစက်နှင့် 말씀을 가르치니라 ဆက်လက်ရှိသည်ဖြင့်ကိလကိပြည်အမည်ရှိသောတရားစက်မူတည်မိမိအိမ်သူအိမ်သားအပေါင်းတို့နှင့်တကွဘုရားသခင်ကိုယုံကြည်လေ၏ကောရိန္သုပြည်သားများတို့သည်လည်းယုံကြည်၍ပတ္တဇံကိုခံကြညအခါဘုရားသခင်ဒီပိုးလိုအာပြီးဘုရားရဲ့ယူပါယုံကိုပြ၍တင်ဒီကြောက်ရွံ့မကြောက်နှင့်တိတ်ဆိတ်စွာမနေနှင့်ဟူဟောပြောလေ၏ငါဒီတင်နှင့်အတူရှိမည်တင့်ကိုညင်းဆဲခြင်းကအဘိတုမြအနံအထက်မပြုတ်ရဤအမြို့၌ငါဤလိုအများရှိကြ၏မိန်တော်မူ၏ပိုလူဒီလည်းသူမြို့သူမြို့တာဒူအားဘုရားသခင်၏နှုတ်ကပတ်တရားတို့ကိုဟောပြောတွင်တင်၍တနှစ်နှစ်6လပတ်လုံးနေလေ၏အာမင် 아멘. 오늘 제목은 나라 살릴 절대 망대입니다. ဒီနေ့နှုတ်ကပတ်ကောင်းစင်ဆွင်ကနိုင်ငံတော်ကိုကယ်တင်မြင့်အကျွမ်းမဲ့အုတ်တုံတနည်းအားဖြင့်ပဂတိလို့ပြောတာပါနော် 자, 저와 여러분들은 그리스도를 믿음으로 구원받은 사람들이죠. ဒီနေ့ကျွန်တော်ဆွင်ကတော့ခရစ်တော်ကိုယုံကြည်ရှင့်ပြီးကယ်တင်ရှင်ရရှိတော်သူတွေဖြစ်ပါတယ် 자, 구원받은 우리 하나님의 사람, 특별히 하나님께서 저와 여러분들을 전도 제자로 부르셨어요. ကယ်တင်ရှင်ခံရတော့ကျွန်တော်တို့ပေါ့နော်အထူးသဖြင့်တင်တဲ့ကျွန်တော်တို့ကိုအေဗင်ဂလိပြုတပြီးတော့အနေဖြင့်ဘုရားသခင်ကခေါ်တော်မူပြီးဖြစ်ပါတယ် 이 전도 제자는 구약 시대의 렘넌트라고 말합니다. အေဗင်ဂလိပြုတပြီးတော်များကိုတမန်ဟောင်းကျမ်းစာခေတ်မှာဆွင်ကတော့ remnant ကြံ့ကျွင်းသူလို့ပြောပါတယ် 그래서 하나님의 사람은 절대 하나님의 그리스도냐 이 신앙의 길을 가는 것입니다. ဒါကြောင့်ဘုရားသခင်ရဲ့လူဆွင်ကတော့ခရစ်တော်ကိုယုံကြည်ခြင်းဒီယုံကြည်ခြင်းလမ်းခီးကိုတွားရမှာဖြစ်ပါတယ် 하나님은 절대 하나님이시죠. ဘုရားသခင်ဆွင်ကတော့အကျွမ်းမဲ့ပိုင်တအုပ်စုသူဖြစ်ပါတယ် 절대 하나님이 우리에게 절대 그리스도약을 주신 것입니다. အဲ့ဒီအကျွမ်းမဲ့အုတ်တုံပေါ့နော်ဖြစ်တဲ့ဘုရားသခင်အကျွမ်းမဲ့ဖြစ်တော့အဲ့ဒီဘုရားသခင်ကကျွန်တော်တို့ကိုလုံးဝမပြောင်းလဲနိုင်တဲ့အကျွမ်းမဲ့အုတ်တုံပဂတိဆိုတဲ့ဒီပဋိညာဉ်ကိုကျွန်တော်ကိုပေးပါတယ် 그래서 전도 제자는 절대 불가능한 현장과 세계를 살릴 절대 망대 역할을 하나님이 하기를 원하시는 거예요. ဒါကြောင့် even clip ဗီဒီယိုတွေကိုစင်ကတော့လုံးဝပြောင်းလဲလို့မရတဲ့ပြီးတော့နေရာကိုပေါ့နော်လုံးဝပြောင်းလဲစေဖို့အတွက်ဘုရားသခင်ကအတုံးပြုတာဖြစ်ပါတယ် 이것은 하나님의 절대 계획입니다. ဒီအရာဘုရားသခင်ရဲ့ပဂတိအစီအစဉ်ဖြစ်ပါတယ် 그래서 정말 미얀마 보고마 할 수 있을까 우리 생각할 수 있죠. တကယ်ပဲကျွန်တော်တို့စင်ကတော့မြန်မာပြည် even clip ပြည့်စုံတကယ်ပဲလုပ်နိုင်ပါမလားဆိုမှကျွန်တော်စဉ်းစားနိုင်ပါတယ် 자, 우리가 보기에 절대 불가능해 보이고 또 우리 모르는 절대 불가능한 일입니다. ကျွန်တော်အမြဲအပြင်ကြည့်တဲ့အခါမှာဆိုတော့လုံးဝမတတ်နိုင်ဘူးဆိုမှကျွန်တော်မြင်ရတယ်ပြီးတော့ကျွန်တော်တို့ရဲ့
ကျွန်တော်တို့အားဖြင့်လှုပ်ဆောင်မယ်ဆိုရင်လုံးဝမတတ်နိုင်တဲ့အမှုလည်းမှန်ပါတယ် 그러나 어, 전도 제자는 하나님이 함께 하시기 때문에 절대 가능한 거예요. သို့တော့ဧဝံဂေလိပြုတပည့်တော်တွေစင်ကတော့ဘုရားသခင်ကအဲ့ဒီတပည့်တော်နဲ့အတူတူရှိတာဖြစ်တဲ့အတွက်ကြောင့်လုံးဝတတ်နိုင်တာဖြစ်ပါတယ်လှုပ်ဆောင်နိုင်တာဖြစ်ပါတယ် 성경의 그 대표적인 렘넌트 7명을 보니까 다 그랬더라고요. မှာကျမ်းစာထဲမှာဖော်ပြထားတဲ့ remnant 9ယောက်တို့ကိုကြည့်တဲ့အခါမှာလည်းအားလုံးကသူတို့လည်းအားလုံးဒီလိုပဲဖြစ်ပါတယ် 렘넌트의 7명의 그 하나님은 바로 저와 여러분들의 하나님이신 것입니다. အဲ့ဒီ remnant 9ယောက်တို့ကကိုးကွယ်ခဲ့တဲ့သူတို့ရဲ့ဘုရားသခင်ကဒီနေ့ကျွန်တော်တို့ရဲ့ဘုရားသခင်ဖြစ်ပါတယ် 그래서 성경에서는 하나님의 약속은 반드시 그리스도 안에서 이해가 된다고 말씀하고 있는 거예요. ဒါကြောင့်ဓမ္မကျမ်းစာထဲမှာဆိုရင်ကတော့ဘုရားသခင်ရဲ့ဂတိတော်ဆိုရင်ကတော့ခရစ်တော်အထက်မှာအားလုံးဟာဟုတ်မှန်ဤဆိုမှဖော်ပြထားပါတယ် 어떻게 그렇게 될 수 있습니까? ဒါဆိုရင်ကတော့ဘယ်လိုမျိုးအားဖြင့်ဒီလိုမျိုးဖြစ်နိုင်ပါတယ်လဲ 하나님이 모든 것의 근원이시기 때문에 그렇습니다. ဘုရားသခင်ကအရာခတ်သိမ်းရဲ့ရင်းမြစ်ဖြစ်တဲ့အတွက်ကြောင့်ဖြစ်ပါတယ်မူလအစဖြစ်တဲ့အတွက် 하나님은 영원 전부터 영원까지 스스로 살아계시는 여호와 하나님이세요. ဘုရားသခင်ဆိုရင်ကတော့ကဘာမတီမရှိကြတဲ့နေထာဝရအတိုင်အောင်အသက်ရှင်နေတော့ထာဝရယေဟောဝါထာဝရဘုရားဖြစ်ပါတယ် 그 하나님이 우리와 나와 함께 계시는 겁니다. အဲ့ဒီဘုရားသခင်ကကျွန်တော်တို့နဲ့အတူငါနဲ့အတူတူကရှိနေတဲ့ဘုရားဖြစ်ပါတယ် 그래서 우리는 근본적으로 하나님을 의존하는 존재인 것입니다. ဒါကြောင့်ကျွန်တော်တို့စင်ကတော့အရင်မြစ်အားဖြင့်ဘုရားသခင်ကိုမိခိုပြီးမှအသက်ရှင်ရတဲ့လူတွေဖြစ်ပါတယ် 하나님이 우리를 붙들고 계시는 겁니다. ဘုရားသခင်ကကျွန်တော်တို့ကိုဗာလဲကန်ဆွဲထားနေတာဖြစ်ပါတယ် 네, 그것이 바로 근본적인 것입니다. ဒီအရာကိုကျွန်တော်တို့ကအခြေခံလို့ပြောပါတယ် 그래서 하나님이 스스로 계시고 우리는 그 하나님을 의존하는 존재로서 우리는 하나님께 의탁하는 기도하는 그런 삶을 사는 거죠. ဒါကြောင့်ဘုရားသခင်ဆိုရင်ကတော့မိမိကိုယ်ကိုမိမိတည်ရှိနေပြီးမှကျွန်တော်တို့ဟာသူ့ကိုမိခိုပြီးမှအသက်ရှင်ကဘုရားသခင်ကိုဒီလိုမျိုးတောင်းဆိုရတဲ့အကူအညီတောင်းဆိုရတဲ့ပုဂ္ဂိုလ်များဖြစ်ပါတယ် 네, 그걸 기본이라고 말하는 것입니다. ဒီအရာကိုတနည်းအားဖြင့်ဆိုရင်ကတော့အခြေခံလို့ပြောပါတယ် 그래서 우리는 의식적인 신앙을 통해서 그 하나님의 언약이 성취되는 응답을 누리게 되는 겁니다. ဒီလိုမျိုးအဖြစ်ကျွန်တော်ဆိုရင်ကတော့အတိတ်တရားအထက်မှာထည့်ထားတဲ့ယုံကြည်ခြင်းအဖြစ်စွတ်တောင်းခြင်းအဖြစ်အဲ့ဒီဘုရားသခင်စီမှာအပြေကိုရရှိယူနိုင်တာဖြစ်ပါတယ် 그걸 기초라고 말하는 ဒီ 것입니다. အရာကိုတနည်းအားဖြင့်ဆိုရင်ကတော့အုံမြစ်ပေါ့လို့ပြောပါတယ် 자, 우리가 이렇게 응답을 받아가면서 우리는 하나님의 언약이 다 이루어지는 그 목표를 향해서 가는 것입니다. ကျွန်တော်စင်ကတော့ဒီလိုမျိုးအဖြစ်တွေအားလုံးကိုရရှိပြီးမှဘုရားသခင်ကကျွန်တော်အတွက်ပြင်ဆင်ထားတဲ့မတော်ပန်းတိုင်ကိုဥတည်ပြီးမှတွားရဖြစ်ပါတယ် 자, 하나님이 세우신 절대 망대는 바로 이 길을 가는 것입니다. ဘုရားသခင်ကတိဆောက်တော်မူသောပဂတိရေတံအကျွင့်မဲ့အုတ်တုံရေတိုက်ကဒီခရီးစဉ်ကိုတွားရမှာဖြစ်ပါတယ် 자, 여러분들은 미얀마 살릴 절대 망대입니다. ကျွန်တော်စင်ကတော့မြန်မာပြည်ကိုအသက်ရှင်စေမဲ့အကျွင့်မဲ့အုတ်တုံရေတိုက်များဖြစ်ပါတယ် 자, 첫 번째로 어떤 망대냐? ဒါစင်ကတော့ပထမချက်အနေဖြင့်ဘယ်လိုမျိုးရေတိုက်တယ်လဲ 자, 하나님이 주신 그 그리스도약 신앙의 그 망대, 그것이 바로 절대 망대예요. ဘုရားသခင်ကပေးတော်မူသောခရစ်တော်ကိုယုံကြည်ခြင်းခရစ်တော်ပဋိညာဉ်ကိုယုံကြည်ခြင်းရဲ့ပဂတိရေတိုက်ဖြစ်ပါတယ် 자, 우리는 그 하나님을 바라보는 그 신앙의 절대 망대인 것입니다. ကျွန်တော်စင်ကတော့အဲ့ဒီဘုရားသခင်ကိုမျက်မှောက်ပြုရတဲ့ယုံကြည်မျက်မှောက်ပြုမှယုံကြည်ရမယ်တူတွေဖြစ်ပါတယ် 자, 좀 더 구체적으로 말하면 우리의 근원 되시는 여호와 하나님이시잖아요. တိတ်ဆိတ်ချက်ကျွန်တော်ပြောရမယ်စင်ကတော့ကျွန်တော်ရဲ့အရင်မြစ်ကမူလကတော့ဘုရားသခင်ဖြစ်ပါတယ် 그 하나님은 성삼일체 하나님이십니다. အဲ့ဒီဘုရားသခင်ကသုံးပါးသစုဘုရားသခင်ဖြစ်ပါတယ် 그 하나님이 우리와 함께 계세요. အဲ့ဒီဘုရားသခင်ကငါတို့နဲ့အတူတူကရှိပါတယ် 그래서 하나님은 우리 아버지, 나는 하나님의 자녀인 것입니다. ပြီးတော့ဘုရားသခင်ကငါတို့ရဲ့ဖခင်ဖြစ်ပြီးမှငါတို့ဟာဘုရားသခင်ရဲ့တာသမီများဖြစ်ပါတယ် 그래서 우리는 근원 되시는 그 하나님을 누리는 그 신앙의 망대인 것입니다. ဒါကြောင့်ကျွန်တော်စင်ကတော့မူလအစဖြစ်တော့ဘုရားသခင်ကိုယုံကြည်တော့အဲ့ဒီယုံကြည်ခြင်းရှိဖို့ရန်တော့ပါတယ်
우리가 하나님을 바라볼 때 믿음을 가지고 바라봐야 돼요. ကျွန်တော်ကဘုရားသခင်ကိုမျက်မှောက်ပြုတဲ့အခါမှာယုံကြည်ခြင်းအားဖြင့်မျက်မှောက်ပြုဖို့အတွက်လုပ်ပါတယ် 히브리서 11장 6절에서 그랬죠. ဟေဘရဲစာအခန်းကြီး7အပိုင်ငယ်6ထဲမှာဒီလိုပြောထားပါတယ် 믿음이 없이는 하나님을 기쁘시게 할 수 없다 그랬어요. ယုံကြည်ခြင်းမရှိရင်ဘုရားသခင်ရဲ့စိတ်တော်နဲ့မတွေ့နိုင်ဆိုမှပြောထားပါတယ် 반드시 하나님이 계시는 것을 믿으라 그랬어요. အမှန်တကယ်ဘုရားသခင်ရှိတယ်ဆိုတဲ့အရာကိုယုံကြည်ပါဆိုမှပြောထားပါတယ် 그리고 하나님을 찾는 자들에게 상 주시는 이심을 믿으라 그랬어요. ပြီးတော့ဘုရားသခင်ကိုရှာတဲ့လူတွေကိုဗါလဲအကျိုးပေးတော်မူသည်ဆိုတဲ့အရာကိုယုံကြည်ပါဆိုမှဟေဘရဲစာအခန်းကြီး7အပိုင်ငယ်6ထဲမှာဖော်ပြထားပါတယ် 왜 우리가 하나님을 늘 바라봐야 됩니까? ဘာကြောင့်ကျွန်တော်ကဘုရားသခင်ကိုအမြဲတမ်းမျက်မှောက်ပြုပြီးမှအသက်ရှင်နေဖို့လိုအပ်တယ်လဲ 하나님의 의도가 이루어질 수 있도록 하나님을 바라보는 거예요. ဘုရားသခင်ရဲ့ချက်ကပြည့်စုံလာစေဖို့အတွက်ကျွန်တော်တို့ဟာဘုရားသခင်ကိုမျက်မှောက်ပြုမှအသက်ရှင်ရတာဖြစ်ပါတယ် 하나님은 우리를 향하여 하나님이 원하시는 의도가 있는 것입니다. ဘုရားသခင်ကကျွန်တော်တို့ဘဝအတ္တအားဖြင့်ဘုရားသခင်ကရွေတော်သူ့ရဲ့ရွေချက်ရှိပါတယ် 하나님의 사람은 하나님이 나와 함께 하시는 것이 그게 생명이에요. ဘုရားသခင်ရဲ့လူတွေစင်ကတော့ဘုရားသခင်ကငါနဲ့အတူတူကရှိရှင်အဲ့ဒီအရာကဘုရားသခင်ကအတူတူရှိရှင်အဲ့ဒါကငါတို့ရဲ့အသက်ဖြစ်ပါတယ် 우리는 하나님의 형상이잖아요. ကျွန်တော်ဟာဘုရားသခင်ရဲ့တရားများဖြစ်ပါတယ် 하나님의 성령을 우리 속에 주셨어요. ဘုရားသခင်ရဲ့တန်ရှင်တော်ဝိညာဉ်တော်ကိုကျွန်တော်တို့ကိုပေးအပ်ခဲ့ပြီဖြစ်ပါတယ် 그 성령이 나의 생명인 것입니다. အဲ့ဒီတန်ရှင်တော်ဝိညာဉ်တော်ကငါတို့ရဲ့အသက်ဖြစ်တယ် 내 안에 계시는 성령이 우리에게 진리를 알도록 하시는 겁니다. ငါအထက်မှာရှိနေတော့အဲ့ဒီအသက်ဟာကျွန်တော်တို့ကိုတမန်တရားကိုသိနာလေစေပါတယ် 그리고 그 성령은 우리에게 힘이 되시는 겁니다. ပြီးတော့အဲ့ဒီတန်ရှင်တော်ဝိညာဉ်တော်ကကျွန်တော်တို့အတွက်ခွန်အားဖြစ်စေပါတယ် 아까 그 위에 올려줘요. 아까 위로. 이쪽으로. 오케이. 됐어. 여기 나오죠? 여기에 생명이 나오고 진리의 답이 나오고 그리고 힘이 나오는 겁니다. ဒီနေ့ထဲမှာဆိုရင်ကတော့ဒီလိုမျိုးပေါ့နော်အသက်တမန်တရားရဲ့အဖြစ်ခွန်အားဆိုမှကျွန်တော်ဖော်ပြထားပါတယ် 우리는 하나님의 형상을 가지고 있기 때문에 성령으로 하나님의 그 길을 인도받는 것입니다. ကျွန်တော်ဟာဘုရားသခင်ရဲ့တရားကိုယူဆောင်ထားတဲ့ရရှိထားလူတွေဖြစ်တဲ့အတွက်ကြောင့်အဲ့ဒီအသက်အားဖြင့်လမ်းပြခြင်းကိုလက်ခံရရှိနေတာဖြစ်ပါတယ် 하나님의 형상을 가진 사람은 바로 이런 하나님의 생명을 누리고 진리의 답을 누리고 힘을 누리고 하나님이 인도하시는 그 길을 누리는 거예요. ဘုရားသခင်ရဲ့တရားတော်ဘုရားသခင်အသက်ကိုရရှိထားလူတွေစင်ကတော့ဒီလိုမျိုးဘုရားတရားတော်ကိုရရှိရှင်ပြီးတော့ခွန်အားကိုအဖြေကိုလည်းရရှိရှင်ပြီးတော့ခွန်အားကိုလည်းရရှိပြီးမှလမ်းကိုလည်းတွားရမယ့်လမ်းကိုလည်းသိရှိနားလည်စေမှာဖြစ်ပါတယ် 그래서 잠언서 4장 23절에 그랬잖아요. 물을 지킬 만한 것보다 더욱 내 마음을 지키라고 그랬어요. ပြီးတော့တုတ်တန်ကြအခန်းကြီးလေးအပိုင်ငယ်23ထဲမှာဆိုရင်ကတော့စိတ်နှလုံးသားကိုအထူးစောင့်ရှောက်ပါဆိုမှဖော်ပြထားပါတယ် 빌보서 4장 6절에서 7절에 아무것도 염려하지 말고 하나님 바라보며 기도 속에 있으면은 모든 지각에 뛰어난 하나님의 평강이 너희 마음과 생각을 지키시라고 그랬어요. ဒီပြောစာအခန်းကြီးလေးအပိုင်ငယ်6ခုထဲမှာဆိုရင်ကတော့ဘေးအရာကိုမှမျက်မှောက်အစိုးရင်ရှိမရှိပဲအရာရာနဲ့ကြည့်ရချီးမွမ်းခြင်းတဲ့တကွာပါလေဖရာသခင်ကိုတောင်းလျှောက်ပါဆိုမှပြောထားပါတယ်ဒါဆိုကတော့တင်တို့ 요한삼서 1장 2절에 사랑하는 자의 내 영혼이 잘된 같이 범사에 잘 되고 강건하게 된다고 그랬어요. တိရော3ရောတင်းထဲမှာဆိုအချင်းချစ်တို့တင်းရဲ့စိတ်နှလုံးဒီကောင်းစားတဲ့ကဲ့သို့တင်းဒီအရာရာနဲ့ကောင်းစားခြင်းနဲ့ကျမ်းမာအရှင်ရှိမြတ်အကြောင်းငါဆုတောင်းတယ်ဆိုမှဖော်ပြထားပါတယ် 나와 영원히 함께 계시는 그 영이신 하나님을 누리는 신앙이 되어야 됩니다. ငါနဲ့အတူတကွာထာဝရတန်အောင်အတူတကွာရှိတော်မူတော့ထိုဝိညာဉ်ဖြစ်တဲ့ဘုရားသခင်ကိုရရှိပိုင်ဆိုင်တော်ယုံကြည်ခြင်းရှိဖို့ထပ်ပါတယ် 근원이 되시는 그 하나님이 우리의 근본 문제를 해결해 주시는 것입니다. ပြီးတော့အရင်မြစ်မူလအစဖြစ်တော်ထိုဘုရားသခင်ကကျွန်တော်တို့ရဲ့ပြဿနာကိုဖြေရှင်းပေးခဲ့ပါတယ် 자, 우리 모든 사람들은 태어나면서부터 원죄로 하나님 떠나서 사단의 지배 속에 있는 겁니다. ကျွန်တော်တို့လူတွေအားလုံးစင်ကတော့မွေးလာကလေးကနေယနေ့စာရန်ရဲ့အိမ်ထဲမှာရှိနေတဲ့လူတွေဖြစ်ပါတယ် 이 근본 문제를 해결해 주신 거예요. ဒီအရင်မြစ်ပိုင်းဆိုင်ရာပြဿနာကိုမူလအဖြစ်ကိုကျွန်တော်တို့ဖြေရှင်းပေးခဲ့တာဖြစ်တယ်ပြဿနာကိုဖြေရှင်းပေးခဲ့တာဖြစ်တယ် 그래서 우리가 하나님과 함께하는 이 의존이 다시 회복이 되는 겁니다. ဒီပြဿနာကိုအရင်မြစ်ပြဿနာကိုဖြေရှင်းပြီးမှကျွန်တော်တို့ကဘုရားသခင်နဲ့အတူတကွပြန်လဲပေါင်းစည်းခြင်းဆိုတဲ့အဲ့ဒီကောင်းချီးမင်္ဂလာကိုတစ်ဖန်ပြန်မှထူထောင်ပေးခဲ့တာဖြစ်ပါတယ်
그리스도가 마귀를 다 멸하신 그 해답을 우리에게 주신 거죠. ခရစ်တော်ကမန္တရအမှုအားလုံးကိုဖျက်ဆီးပြီးတော့အဲ့ဒီဖြည့်ရှင်းချက်ကိုကျွန်တော်တို့ကပြန်မှရရှိတော့တာဖြစ်ပါတယ် 그래서 그 그리스도의 복음을 신앙으로 누리는 것입니다. ဒါကြောင့်ကျွန်တော်ကခရစ်တော်ရဲ့ဧဝံဂေလိတရားကိုကျွန်တော်တို့ယုံကြည်ခြင်းအဖြစ်ရရှိယူရန်အတွက်ဖြစ်ပါတယ် 자, 우리가 지난번에 기독론도 했고 또 이번에 목회 서신도 했습니다. ကျွန်တော်တို့ဟာအရင်ကပထမဆုံးကတော့ပေါ့နော်ဒါ Christology ကိုကျွန်တော်တင်ယူပြီးပြီအရင်ပတ်ကဆိုရင်ကတော့ကျွန်တော်ဟာဒီတင်အုပ်ဆိုင်ရာစာဆောင်များကိုလေ့လာတင်ယူတော့ပြီဖြစ်ပါတယ် 자, 그래서 특별히 뭐 에베소교회는 영지주의, 율법주의 이런 그 다른 가르침이 있었다고 했습니다. အထူးသဖြင့်ဆိုရင်ကတော့ဒီအဖက်အတင်းတော်ထဲမှာဆိုရင်ကတော့ဒီ Nazism ပေါ့နော် Nazism နဲ့ဒီပညတ်တရားဝါဒပညတ်တရားဝါဒတွေကအရန်ကိုလွှမ်းမိုးထားခဲ့တယ်ဆိုလွှမ်းမိုးထားခဲ့တဲ့အတင်းတော်ဖြစ်တယ်ဆိုမှကျွန်တော်တို့တင် जा ခံယူရပါတယ် 로마서 1장 16절에서 뭐라고 말씀했습니까? ရောမစာခန်းကျတဲ့အပိုင်းငယ်16ထဲမှာဘယ်လိုမျိုးပြောထားတယ်လဲဆိုရင် 나는 복음을 부끄러워하지 않는다. ငါဟာဧဝံဂေလိတရားကြောင့်ရှက်ချောက်ရှိမရှိဘူးဆိုမှပြောတယ် 자, 이 복음은 모든 믿는 자에게 구원을 주시는 하나님의 능력이 된다 그랬어요. 이ဧဝံဂေလိတရားဟာကယ်တင်တော်လူအပေါင်းတို့ကိုယုံကြည်တော်ယုံကြည်တော်သူအပေါင်းတို့ကိုပါလဲကယ်တင်စေတော့ဘုရားသခင်တကူဖြစ်တယ်ဆိုမှပြောပြထားတယ် 우리가 율법으로 수양으로 고행으로 구원받을 수가 없어요. ကျွန်တော်စင်ကတော့ပညာတရားကိုနာခံလိုက်ချောက်ခြင်းကျွန်တော်တို့ကတရားကျင့်ကြံခြင်းကျွန်တော်တို့ဒီဒူးတွေကိုအတွေ့တွန်းခြင်းအပြင်ကျွန်တော်တို့ကယ်တင်ရှင်မြတ်ရှိနေဖို့ 하나님이 주신 그 그리스도의 은혜의 복음으로만 우리 문제 해결될 수 있죠. ဘုရားသခင်ကပေးတော်မူတော့သူကျေးဇူးတော်ဖြစ်တဲ့ဧဝံဂေလိတရားအားဖြင့်တားရင်ကျွန်တော်ဟာကယ်တင်ရှင်ကိုရရှိနိုင်တာဖြစ်ပါတယ် 그러면 그 은혜의 복음을 우리가 어떻게 해야 됩니까? ဒါဆိုရင်ကတော့အဲ့ဒီကျေးဇူးတရားကျေးဇူးတော်ဖြစ်တဲ့ဧဝံဂေလိတရားကိုကျွန်တော်ဟာဘယ်လိုမျိုးလုပ်ဖို့အတွက်တယ်လဲ 믿어야 된다고 그랬어요. ကျွန်တော်တို့လုပ်ရမယ့်အရာကယုံကြည်ခြင်းဖြစ်ပါတယ် 믿을 때에 구원을 주시는 하나님의 능력이 된다고 그랬어요. ယုံကြည်တဲ့အခါမှာကယ်တင်ရှင်ကိုပေးတဲ့ဘုရားသခင်ကတကူတော်ဖြစ်တယ်ဆိုမှဖော်ပြထားပါတယ် 여러분 우리가 기도를 할 때에도 믿지 않고 기도하는 것은 흔일입니다. ဒါကြောင့်ကျွန်တော်ဆွတ်တောင်းတဲ့အခါမှာလည်းယုံကြည်ခြင်းမရှိဘဲနဲ့ဒီတိုင်းဆွတ်တောင်းတဲ့အရာဟာအချင်းတည်းတက်တက်ဖြစ်ပါတယ် 그리스도를 믿고 기도해야 돼요. ဒါကြောင့်ကျွန်တော်ဟာခရစ်တော်ကိုယုံကြည်ပြီးမှဆွတ်တောင်းဖို့တက်လက်ပါတယ် 그리스도가 모든 문제 끝내셨습니다. ခရစ်တော်ကပြဿနာရှိသမျှတို့ကိုအားလုံးဖြေရှင်းပေးခဲ့ပါတယ်ပါပြီ 사탄 마귀의 일을 다 멸했습니다. စာရမဏေရဲ့အမှုကိုအားလုံးဖျက်ဆီးခဲ့ပြီပါတယ် 그 그리스도를 믿는 믿음으로 우리가 기도할 때 누리게 되는 겁니다. အဲ့ဒီခရစ်တော်ကိုယုံကြည်တဲ့ယုံကြည်ခြင်းအဖြစ်ဆွတ်တောင်းတဲ့အခါမှာဆွတ်တောင်းခြင်းရဲ့အဖြစ်ကိုကျွန်တော်ရရှိနိုင်တာဖြစ်ပါတယ် 자, 우리는 그리스도를 믿음으로 구원받은 사람들입니다. ကျွန်တော်ကခရစ်တော်ကိုယုံကြည်ခြင်းအဖြစ်ကယ်တင်ရှင်ရရှိပြီးသားဘုရားသခင်သားသမီးများဖြစ်ပါတယ် 그래서 우리가 세상 끝날까지 얼마든지 그리스도를 믿는 믿음의 그 신앙 속에서 우리는 모든 문제 해결을 누릴 수가 있는 겁니다. ကျွန်တော်စင်ကတော့ကကဘာကုန်တိတန်အောင်အဲ့ဒီခရစ်တော်ကအမှုပြီးတဲ့အဲ့ဒီကောင်းကြီးမင်္ဂလာကိုရယူပြီးမှကျွန်တော်ရဲ့ပြဿနာရှင်များတွေကိုဖြေရှင်းနိုင်ပါတယ် 하나님이 주신 오직 그리스도 언약 이것을 믿는 것입니다. ဘုရားသခင်ကပေးတော်မူတော့ခရစ်တော်ရဲ့ဗဒိညင်ကိုယုံကြည်ခြင်းယုံကြည်ခြင်းဖြစ်ပါတယ် 자, 그리스도 안에 다 끝냈다고 그랬잖아요. ခရစ်တော်အထက်မှာအမှုပြီးပြီဆိုမှပေါ်ပြထားပါတယ် 그리스도는 24시 우리와 함께 계십니다. ခရစ်တော်က24နာရီကျွန်တော်နဲ့အတူတူရှိပါတယ် 하나님은 이 그리스도 안에서 얼마든지 약속을 이루실 수 있다고 하는 이 경외 신앙을 가져야 돼요. ဘုရားသခင်ကဒီခရစ်တော်အထက်မှာသူကဂတိထားတော်မူတော့အဲ့ဒီဂတိတော်ရှစ်မြတ်တွေကိုသူဟာတကယ်ပြည့်စုံအောင်လှုပ်ဆောင်ပေးတယ်ဆိုတဲ့ဒီယုံကြည်ခြင်းကိုကျွန်တော်တို့ရှိဖို့တက်လာပါတယ် 네, 신앙이라고 하는 것은 믿고 예배하고 기도하는 것입니다. ယုံကြည်ခြင်းဆိုတဲ့အရာဟာယုံကြည်ပြီးမှဝတ်ပြုကိုယ်ွယ်ကဆုတောင်းခြင်းအရာကိုဆိုလိုတာဖြစ်ပါတယ် 우리는 하나님의 형상이기 때문에 하나님의 말씀이 우리 속에서 통하게 돼 있어요. ကျွန်တော်တို့ဘုရားသခင်တရံတော်နဲ့ညီဖန်ဆင်းရှိခရတာဖြစ်တဲ့အတွက်ကျွန်တော်တို့အထက်မှာအဲ့ဒီဘုရားသခင်နဲ့ဒီမျိုးဆက်သွယ်နိုင်ပါတယ် 우리는 그 그리스도 언약 잡고 하나님 앞에 예배 기도 속에서 응답을 누릴 수 있는 제사장권이 있는 것입니다. ကျွန်တော်စင်ကတော့အဲ့ဒီခရစ်တော်ဗဒိညင်ကိုကင်ဆယ်ပြီးမှဝတ်ပြုခြင်းဆုတောင်းခြင်းအပြင်ဘုရားသခင်နဲ့ဒီလိုမျိုးချစ်ဆက်နိုင်တော်ယိပရဟိရဲ့အခွင့်အာဏာကိုရရှိတဲ့လူတွေဖြစ်ပါတယ်
그러면 내가 살고 세상을 살리는 이 일에 승리할 수 있게 되는 것입니다. ဒါဆိုရင်ကတော့ငါလည်းရှင်တန်လာပြီမှာသူတို့ဘာတွေကိုလည်းကဘာကိုလည်းအသက်ရှင်စေနိုင်တော့ကေတင်နိုင်တော့အောင်မြင်ခြင်းကောင်းကြီးကိုရရှိစေမှာဖြစ်ပါတယ် 이것이 하나님께서 우리에게 주신 왕권인 것입니다. ဒီအရာကိုဒီအရာကဘုရားသခင်ကကျွန်တော်ကိုပေးခဲ့တော့ရှင်ဘုရင်အခွင့်အာဏာဖြစ်ပါတယ် 왕권은 권세를 사용해야 돼요. အဲ့ဒီရှင်ဘုရင်တကူအခွင့်အာဏာဆိုရင်ကတော့ကျွန်တော်အသုံးပြုဖို့အတွက်လုပ်ပါတယ် 하나님의 자녀가 되는 권세를 주셨다 ဘု 그랬잖아요. ရားသခင်ကသားသမီးဖြစ်ပြီးမှအခွင့်တကူကိုပေးခဲ့တယ်ဆိုမှနှုတ်ပတ်တော်ပြောပါတယ် 신앙생활은 영적 전쟁입니다. ဝိညာဉ်ရှိအသက်တာဆိုတာဝိညာဉ်ပိုင်းဆိုင်ရာတိုက်ပွဲလှုပ်ဆောင်ခြင်းဖြစ်ပါတယ် 그리스도의 이름으로 흑암 세력 내 속에서 결박을 받고 떠나갈지어다. ခရစ်တော်ရဲ့နာမတော်အဖြစ်မောင်မရဲ့တကူကျွန်တော်ရဲ့အထဲမှာရှိတဲ့မောင်မရဲ့တကူတဲ့အားလုံးကိုချီနှောင်ဖေရှားပါရထွက်သွားပုံတော်မူပါစမှာအသုံးပြုရမှာဖြစ်တယ် 우리 가정 가문에서 결박을 받고 떠나갈지어다. ကျွန်တော်ရဲ့မိသားစုအတိုင်းအဝိုင်းထဲမှာရှင်တော်ဒီမောင်မရဲ့တကူတဲ့အားလုံးချီနှောင်ဖေရှားပါရဆိုမှာတောင်းရမှာဖြစ်ပါတယ် 미얀마에서 결박을 받고 떠나갈지어다. မြန်မာပြည်ထဲမှာချီနှောင်တဲ့ရှင်တော်မောင်မရဲ့တကူတဲ့အားလုံးချီနှောင်ဖေရှားပါရဆိုမှာတောင်းရမှာဖြစ်တယ် 계속 우리는 이 권세를 사용해야 되는 것입니다. အစမဖြစ်ကျွန်တော်တို့ကဒီအခွင့်အာဏာကိုအသုံးပြုဖို့အတွက်လုပ်ပါတယ် 그때 미얀마는 복음화 될 수 있어요. ဒီလိုမျိုးဖြစ်လာတဲ့ဒီလိုမျိုးတောင်းလျှောက်လာတဲ့အခါမှာမြန်မာပြည်ဟာအေဝံဂေလိတရားနဲ့ပြည့်စုံလာမှာဖြစ်ပါတယ် 그래서 이 그리스도약 신앙이라고 하는 이것을 더 구체적으로 정리한 게 777 24망대인 것입니다. ဒါကြောင့်ခရစ်တော်ရဲ့အာခရစ်တော်ရဲ့ဗဒိညင်ယုံကြည်ခြင်းလို့ပြောတဲ့အခါမှာအသေးစိတ်ချက်ပြပြကျွန်တော်အားလုံးကိုအနစ်ထုတ်လိုက်မယ်ဆိုရင်ကတော့ခွန်ဖြစ်ပါတယ် 여기에 우리는 기도할 때 호흡 24 되기를 바랍니다. ဒီနားထဲမှာတင်တို့ရဲ့ဆုတောင်းတဲ့အခါမှာအသက်ရှူလက်ကျင့်ခံလုပ်ပြီးမှ24နာရီဆုတောင်းတို့ဖြစ်စေပါ 우리가 이 단전 배 중심으로 호흡을 하게 되면 호흡하면서 기도하게 되면은 아주 집중이 잘 돼요. ကျွန်တော်တို့ဟာဒီလိုမျိုးဘိုက်ကိုအားစိုက်ပြီးမှထိုင်ပြီးမှဆုတောင်းတဲ့အခါမှာဆိုရင်ကတော့ဒီအသက်ရှူလက်ကျင့်ခံလုပ်တဲ့အခါမှာပေါ့နော်ပို့ပြီးတော့ကျွန်တော်ကောင်းကောင်းမှအသက်ရှူနိုင်တဲ့အရာကိုခံစားမိမှာဖြစ်ပါတယ် 그리고 우리 산소가 가장 필요한 이 산소가 가장 필요한 이 뇌를 위해서도 우리는 깊은 호흡 기도를 해야 됩니다. ကျွန်တော်တို့ခန္ဓာကိုယ်အထက်မှာပေါ့နော်အောက်ဆီဂျင်အလိုအပ်ဆုံးအရာဖြစ်တဲ့ဒီအုံနောက်ဆိုရင်ကတော့ဒီအသက်ရှူလက်ကျင့်ခါလို့ဆောင်ခြင်းအပြင်ကျွန်တော်ဟာဒီအုံနောက်ထက်မှာလိုအပ်လက်ရှိတဲ့အောက်ဆီဂျင်ကိုကျွန်တော်ရရှိစေမှာဖြစ်ပါတယ် 제가 이 기분 호흡을 해보니까 이게 몸에 막 열이 나더라고요. ကျွန်တော်ဟာဒီလိုမျိုးအခြေခံဘိုင်းဆိုင်ရာပေါ့နော်ဒီအသက်ရှူလက်ကျင့်ခန်းကိုကျွန်တော်လုပ်ကြည့်တဲ့အခါမှာဆိုရင်ခန္ဓာကိုယ်ထဲမှာဆိုရင်ကတော့ဒီလိုမျိုးအပူတွေတက်လာတယ် 우리 건강을 위해서는 적절한 온도가 필요한 겁니다. ကျွန်တော်ကိုယ်ခန္ဓာအတွက်ပေါ့နော်တကယ်ပဲကိုယ်ခန္ဓာကျန်းမာဖို့အတွက်ကျွန်တော်တို့အတွက်တကယ်တင့်လျော်တဲ့အားကစားလေးလိုအပ်ပါတယ် 그러니까 이게 또 깊은 호흡 기도를 하니까 이게 이 장 운동이에요. 장 운동 되더라고요. ပြီးတော့ဒီနေ့နေတော့အသက်ရှူလက်ကျင့်ခန်းပေါ့နော်အသက်ရှူလက်ကျင့်ခန်းကိုအာယုံဆုစိုက်ပြီးမှလှုပ်ဆောင်တဲ့အခါမှာဆိုတော့ဒီကျွန်တော်တို့အတွင်းပိုင်းကလေးစားလက်ကျင့်ခန်းလုပ်ပေးရတဲ့တူပါတယ်လက်ကျင့်ခန်းဖြစ်စေတာပေါ့နော် 그래서 여러분들이 777 호흡 24 이 기도 망대 이걸 꼭 하시기 바랍니다. ဒါကြောင့်တင်တို့စင်ကတော့ခုန်အသက်ရှူလက်ကျင့်ခန်းဆုတောင်းခြင်းနဲ့14နာရီပြုတဲ့လူများဖြစ်စေပါ 이때 근원도 회복되고 근본도 회복되는 것입니다. တို့အချိန်ထဲမှာဆိုရင်ကတော့ကျွန်တော်တို့အရင်မြစ်ပိုင်းဆိုင်ရာကလည်းကုတချောရရှိစေမှာဖြစ်ပါတယ်잠시만요 네 죄송합니다 중요 그래서 이 근본이 회복되는 이 비밀이 바로 호흡 24 기도 속에 있는 겁니다. ဒါကြောင့်မူလကဥစ္စာပေါ့နော်မူလပြီးတော့အရင်မြစ်ပိုင်းဆိုင်ရာကုတချင်းကိုရရှိဖို့အတွက်ပြုပြင်ပြောင်းလဲဖို့အတွက်ဆိုရင်ကတော့ဒါကျွန်တော်တို့ကခုန်အသက်ရှူတဲ့ကျင့်ခန်းနဲ့14နာရီဆုတောင်းခြင်းတို့အပ်ပါတယ် 그러니까 하나님과 친밀한 그 교제 속으로 들어가는 거죠. ဒီလိုမျိုးလှုပ်ဆောင်ချက်အဖြစ်ဘုရားသခင်နဲ့ရင်းရင်းနှီးနှီးပေါ့နော်ဘာနဲ့စွာချိတ်ဆက်မှုကိုရရှိနိုင်မှာဖြစ်ပါတယ် 그러면 하나님의 그 비밀, 말씀의 비밀이 열리는 겁니다. ဒီလိုမျိုးလှုပ်ဆောင်တဲ့အခါမှာဘုရားသခင်နှုတ်ကပတ်တော်ဖြစ်တဲ့အဲ့ဒီနှုတ်ကပတ်တော်ရဲ့လှုပ်ဝဲချက်တွေကိုကျွန်တော်နားလည်လာမှာဖြစ်ပါတယ်
그래서 묵상 시대가 필요한 거예요. ပြီးတော့ဒါကြောင့်ကျွန်တော်တို့ဟာနှုတ်ကပတ်တော်ဆင်ရှင်ရှင်လှုပ်ဆောင်ခြင်းကလိုအပ်တာဖြစ်ပါတယ် 우리는 매일 기도에 집중해야 됩니다. ကျွန်တော်ဟာနေ့ရက်စံတန်ဆွတ်တောင်းခြင်းအထက်မှာအာယုံစွတ်ဆိုင်မှုလုပ်ဖို့အတွက်လည်းပါတယ် 그래서 아침에도 낮에도 밤에도 삶 집중해야 돼요. ဒါကြောင့်ကျွန်တော်တို့ဆိုရင်ကတော့မနေ့နေ့လေညအာယုံစွတ်ဆိုင်ခြင်း၃မျိုးကိုလုပ်ဖို့အတွက်လည်းပါတယ် 그러면 하루 속에 삶 집중을 통해서 삶 세팅이 만들어지고 삶 응답을 보게 되는 ဒါ 것입니다. ဆိုရင်ကတော့တရက်တာအတွင်းမှာပေါ့နော်အာယုံစွတ်ဆိုင်ခြင်း၃ခုလှုပ်ဆောင်ခြင်းအပြင်ကျွန်တော်တို့ဟာစက်သိန်း၃ခုပြီးတော့အဖြစ်၃ခုရရှိစေမှာဖြစ်ပါတယ် 그리고 우리가 매 시간마다 이 호흡 기도를 놓치지 말아야 돼요. ပြီးတော့ကျွန်တော်တို့ဟာအချိန်တိုင်းမှာပေါ့နော်အသက်ရှူလဲကျင့်ခန်းလုပ်ပြီးမှဆွတ်တောင်းတဲ့အရာကိုတင်တို့ဒီလက်မလွတ်ကြပါနဲ့ 한 운동도 한 시간에 한 5분 정도 이렇게 이거 하는 것을 잊지 말기를 바랍니다. ပြီးတော့အားကစားလုပ်တဲ့အရာကလည်းတနာရဲ့အတွင်းမှာပေါ့နော်9မိနစ်လောက်ပေါ့နော်တက်တောင့်တက်တာဖြစ်တဲ့အားကစားကိုလုပ်ကြဖို့အတွက်မမေ့လျော့ချပါနဲ့ 그리고 우리가 매 사건 속에서도 늘 기도 속에 있어야 돼요. ကျွန်တော်တို့ဟာဘာလဲအဖြစ်တဲ့ကိစ္စတိုင်းအထက်မှာဆွတ်တောင်းခြင်းအပြင်အဲ့ဒီကိစ္စတွေကိုရင်ဆိုင်ဖို့အတွက်လိုပါတယ် 이렇게 되면은 5분 안에 문제를 만나도 우리가 답을 얻을 수가 있어요. ဒီလိုမျိုးလုပ်ဆောင်တဲ့အခါမှာကျွန်တော်တို့ဟာ9မိနစ်အတွင်းမှာပဲပြဿနာတွေကြုံတွေ့ရတော့ညာလေအဲ့ဒီပြဿနာရဲ့အဖြေကိုကျွန်တော်တို့ရှင်းချင်းချဖို့တွေ့ရှိနိုင်မှာဖြစ်ပါတယ် 그리고 갈등이 와도 갱신하게 되는 겁니다. ပြီးတော့ပြိပခါတွေရောက်ရှိလာတော့ညာလေကျွန်တော်တို့ဟာတကယ်ပြုပြင်ရမယ်ဆိုတဲ့အရာကိုမြင်တွေ့လာမှာဖြစ်ပါတယ်ပြုပြင်လာနိုင်မှာဖြစ်ပါတယ် 위기를 만나도 기회를 보게 되는 거예요. ကပ်ပဲအန်ဒီနဲ့ကြုံတွေ့လာတဲ့အခါမှာလည်းအခွင့်အလမ်းကဘာရှိတယ်လဲဆိုတဲ့ဒီထွက်ရလမ်းပေါ့နော်ကိုမြင်တွေ့စေမှာဖြစ်ပါတယ် 그래서 우리가 반드시 준비돼야 될 게 뭐냐면은 이 하나님의 언약이 말씀이 편집이 되고 설계가 되고 디자인이 돼 있어야 돼요. ဒါကြောင့်ကျွန်တော်တို့ဟာအင်မတန်မှအရေးကြီးတဲ့အချက်စင်ကတော့ဘုရားသခင်နှုတ်ကပတ်တော်ကိုကျွန်တော်တို့ဟာတေးဖြတ်ခြင်းပလန်ရေးဆွဲခြင်းဒီဇိုင်းဆွဲခြင်းလိုအပ်ပါတယ် 네, 편집 설계 디자인이 돼 있으면은 5분 안에 갈등이 갱신으로 바뀌고 문제에서 답을 보게 되고 갈등에서 갱신을 보게 되고 그리고 위기에서 기회를 보게 되는 거예요. ဒါကြောင့်ကျွန်တော်တို့ဟာဒီလိုမျိုးနှုတ်ကပတ်တော်ကိုတေးဖြတ်ခြင်းပလန်ရေးဆွဲခြင်းဒီဇိုင်းရေးဆွဲခြင်းလုပ်ဆောင်တဲ့အခါမှာကျွန်တော်တို့ဟာပြဿနာတွေကြုံတွေ့လာတဲ့အခါမှာလည်း9မိနစ်အတွင်းမှာအဖြေရှာတွေ့မယ်ပြီးတော့ပြိပခါတွေကြုံတွေ့လာတဲ့အခါမှာလည်းဘာကြောင့်ဖြစ်ရတာလဲပြီးတော့အဖြေကိုချက်ချင်းကိုကပြုပြင်ရမယ့်အရာတွေကိုမြင်တွေ့လာမှာဖြစ်တယ်ပြီးတော့နောက်ထပ်တစ်ခုဆိုရင်ကပ်ပေးနဲ့ကြုံတွေ့လာတဲ့အခါမှာလည်းလွတ်မြောက်ရလမ်းဖြည့်ရှင်းချက်ကိုကျွန်တော်တို့ချက်ချင်းရှာတွေ့မှာဖြစ်ပါတယ် 그래서 우리는 미얀마 살릴 절대 망대인데 우리가 이 신앙의 망대, 언약 잡고 주님 바라보는 망대 이게 첫 번째예요. ဒါကြောင့်မြန်မာပြည်ကိုအသက်ရှင်စေဖို့အတွက်စင်ကတော့ရက်တက်အရေးကြီးတာဖြစ်တယ်ကျွန်တော်တို့ဟာတကယ်ခရစ်တော်ကိုယုံကြည်ခြင်းကိုယ်တော်ကိုမျက်မှောက်ပြုခြင်းဒီရက်တက်ဖြစ်ဖို့အတွက်လာပါတယ် 자, 이 속에 있으면 두 번째 그리스도인이라 일컬음 받는 전도 제자의 삶을 살게 되는 겁니다. ဒီလိုမျိုးအသက်တာအထက်မှာရှိနေတဲ့စင်ကတော့ဒုတိယအချက်အနေဖြင့်ဧဝံဂေလိပြုတူခရိယန်ဖြစ်ပြီးမှဧဝံဂေလိပြုတော့အသက်တာအဖြစ်အသက်ရှင်နိုင်မှာဖြစ်ပါတယ်အသက်ရှင်လာမှာဖြစ်ပါတယ် 네, 이것을 여정이라고 말하죠. ဒီအရာကိုတနည်းအားဖြင့်စင်ကတော့တွားရမယ့်ခရီးစဉ်လို့ပြောပါတယ် 자, 그리스도인의 그 전도 제자는 바로 기본의 삶이 회복된 사람이에요. ပြီးတော့ခရိယန်ပါဆိုရင်ခေါ်တော်မူခြင်းခံရတဲ့ဧဝံဂေလိပြုတူရဲ့အသက်တာဆိုရင်ကတော့အခြေခံအသက်တာအဖြစ်ပေါ့နော်ငကူမူလအသက်တာအဖြစ်အသက်ရှင်တဲ့လူတွေဖြစ်ပါတယ် 기본의 삶이 됐다는 말은 구원받은 사람이 이제는 정상적인 삶이 뭔가를 알고 그 정상적인 삶을 사는 걸 말하는 겁니다. ငကူမူလအသက်တာလို့ပြောတဲ့အခါမှာဘာလဲဆိုရင်ကတော့အကေတင်ရှင်ရရှိပြီးပြီဖြစ်တဲ့အတွက်ကြောင့်အရင်တော့ပျက်စီးသွားတဲ့ဘဝအသက်တာအဖြစ်အသက်ရှင်တာမဟုတ်ဘဲနဲ့ပုံမှန်အသက်တာအဖြစ်ပေါ့နော်မဖြစ်စီတဲ့ဘဝအသက်တာအဖြစ်အသက်ရှင်တဲ့အရာကိုဆိုလို့ရှင်ဖြစ်ပါတယ် 네. 사도행전 13장 2절에 잘 나와 있죠. တမန်တော်ဝတ္ထုခန်းကြီး73အပိုင်ငယ်1ထဲမှာဖော်ပြထားပါတယ် 항상 그리스도 약 잡고 기도 예배 속에 있는 것입니다. ဒီအသက်တာဆိုရင်ကတော့အမြဲတမ်းခရစ်တော်ပဋိညာဉ်ကိုကန်ဆယ်ပြီးမှဝတ်ပြုခွင့်ခြင်းစွတောင်းခြင်းအထဲမှာရှိတော့အသက်တာကိုဆိုလို့ခြင်းဖြစ်ပါတယ် 그러면 성령이 이르시되라고 하는 그런 말씀의 삶을 살게 되는 거죠. ဒီလိုမျိုးအသက်တာအထဲမှာအသက်ရှင်တဲ့အခါမှာတန်ရှင်တော်ဝိညာဉ်တော်ကငါခန့်ထားတော့အမှုကိုဆိုတဲ့ဒီဝိညာဉ်တော်ရဲ့လမ်းပြခြင်းကရောက်ရှိလာမှာဖြစ်ပါတယ်
그러면서 주님이 불러 시키는 일을 하는 것입니다. ဒီလိုမျိုးအားဖြင့်ပေါ့နော်ဘုရားသခင်ကခန့်ထားတဲ့အမှုအရာကိုလှုပ်ဆောင်လာနိုင်မှာဖြစ်ပါတယ် 자, 이런 삶을 사는 사람에게는 하나님의 나라 그 회복을 누리게 되는 겁니다. ဒီလိုမျိုးအသက်တာအဖြစ်အသက်ရှင်တဲ့လူတွေဆိုရင်တော့ဘုရားသခင်နိုင်ငံတော်ကိုပြန်လည်ထူထောင်ခြင်းကောင်းချီးမင်္ဂလာကိုရရှိစေမှာဖြစ်တယ် 기본의 삶이 되면은 치유도 되고 회복도 되는 것입니다. အဲ့ဒီမူလအသက်တာကိုတော့ဒီလိုမျိုးပြည့်ပြည့်ပြောင်းလဲနိုင်ပြီဆိုရင်ကတော့ကိုယ့်ရဲ့ဘဝမှာဒီကုတချင်းပေါ့နော်ကိုယ့်ရဲ့အနာငြိမ်းခြင်းအနာငြိမ်းခြင်းလို့ပြောတဲ့အခါမှာခန္ဓာစိတ်ဝိညာဉ်ယောဂါတွေကိုငြိမ်းခြင်းကိုဆိုလိုတာဖြစ်ပါတယ် 그리스도인을 근받는 전도 제자의 삶이 되는 겁니다. ခရိယန်ပါဆိုမှခရမချင်းခံရတဲ့ဧဝံဂေလိပြုတူရဲ့ဘဝအသက်တာဆိုရင်ကတော့အလင်းရဲ့သားသမီးကဲ့သို့အသက်ရှင်ရှင်အသက်တာဖြစ်ပါတယ် 우리가 미얀마 보고마, 세계 보고마를 위한 대로의 비밀이 뭘까요? ကျွန်တော်တို့ကမြန်မာပြည်ဧဝံဂေလိပြည့်စုံခြင်းကမ္ဘာဧဝံဂေလိပြည့်စုံခြင်းအတွက်လမ်းမကြီးဖြစ်စေတဲ့လူ့ဝဲချက်ကပါလဲ 전도자가 그리스도인을 일컬음받는 그런 전도 제자의 삶이 되면은 그게 대로가 열리는 거예요. ပြီးတော့ဧဝံဂေလိပြုတ်တူကတကယ်ခွင့်ရံပါဆိုမှခေါ်ရမှုချင်းခံရတဲ့ပြီးတော့ယုံကြည်ခြင်းအသက်တာအဖြစ်အသက်ရှင်တဲ့အခါမှာဆိုရင်တော့ဒါဟာကျွန်တော်တို့အတွက်မြန်မာပြည်ဧဝံဂေလိပြည့်စုံခြင်းကမ္ဘာဧဝံဂေလိပြည့်စုံခြင်းအတွက်လမ်းမကြီးဖြစ်စေမှာဖြစ်ပါတယ် 우리가 말씀은 전하는데 삶이 전혀 다르면은 그게 대로가 막히죠. ကျွန်တော်တို့ကနှုတ်ကပတ်တော်ကိုတော့ဟောပြောတော်ညာလဲကျွန်တော်တို့ရဲ့ဘဝအသက်တာလုံးဝဖြစ်စေနေတယ်ဆိုရင်ကတော့ဧဝံဂေလိပြုဖို့အတွက်ကျွန်တော်တို့ရဲ့လမ်းဟာပိတ်ဆို့စေမှာဖြစ်ပါတယ် 자, 그래서 우리가 빛의 삶이 되기 위해서 이 그리스도가 주신 이 새 계명 있잖아요. 그리스도가 주신 새 계명. 요한복음 13장 34절에서 35절 말씀 주셨죠. ဒါကြောင့်ကျွန်တော်တို့ဆိုရင်ကတော့အလင်းရဲ့အသက်တာအဖြစ်အသက်ရှင်နေဖို့အတွက်ဆိုရင်ကတော့ခရစ်တော်ကကျွန်တော်တို့ကိုပေးခဲ့တော်မူတော့ဒီပဋိညာဉ်အသက်အသက်တာရှိပါတယ်အဲ့ဒါဘာလဲဆိုရင်ကတော့ယောဟန်ခရစ်ဝင်ကျမ်းအခန်းကြီး 내가 너희를 사랑하지 너희도 서로 사랑하라. 그리하면 모든 사람이 너희가 내 제자인 줄 알리라 그랬어요. အဲ့ဒီအကြောင်းအရာဆိုရင်ကတော့ငါဒီတင်တို့ကိုချစ်တင်နေတို့တင်တို့တွေလည်းအချင်းချင်းချစ်ကြလို့တင်တို့တွေငါတို့ဖြစ်တည်ကိုတရားကြလိမ့်မည်ဆိုမှဖော်ပြထားပါတယ် 우리는 주님 주신 이 새 계명을 따라서 우리는 세상을 바라보면서 미얀마를 바라보면서 긍휼과 은혜를 구하는 그런 기도가 되어야 됩니다. ဒါကြောင့်ကျွန်တော်ဟာဒီသခင်ယေရှုခရစ်တော်ကပေးခဲ့တော်မူတော့ဒီပဋိညာဉ်ကိုကန်ဆွဲပြီးမှာကိုရောရှင်ကိုမျက်မှောက်ပြုကာမြန်မာပြည်ဧဝံဂေလိပြည့်စုံခြင်းကဘာဧဝံဂေလိပြည့်စုံခြင်းအထက်ကျွန်တော်တို့ဟာဂယုဏထားတဲ့စိတ်နှလုံးသားအဖြစ်ဆုတောင်းချက်ကထွက်လာဖို့ထက်လာပါတယ် 이건 하나님 우리에게 주신 은약이기 때문에 우리가 하나님께 기도하는 이걸 보고 의탁이라고 말하는 거예요. ဒီအရာကဘုရားသခင်ကကျွန်တော်တို့ကိုပေးခဲ့တော်မူတော့ပဋိညာဉ်ဖြစ်တဲ့အတွက်ကြောင့်ဒီပဋိညာဉ်ကိုကန်ဆွဲမှာကျွန်တော်တို့ဟာဘုရားသခင်ကိုတောင်းလျှောက်ဖို့အတွက်ဖြစ်ပါတယ် 자, 우리의 빛의 삶을 통하여서 현장을 살리게 되는 겁니다. ကျွန်တော်တို့ရဲ့အလင်းလင်းသောအတ္တတာအဖြစ်အဲ့ဒီတသနာကွင်းကိုကျွန်တော်တို့ကယ်တင်စေမှာဖြစ်ပါတယ် 그리고 이 빛이 들어가면 나도 치유받고 세상도 치유하게 되는 겁니다. အဲ့ဒီအလင်းကရောက်ရှိလာတဲ့အခါမှာငါကလည်းကုတ္တခြင်းကိုရရှိပြီးမှလောကကိုလည်းကုတ္တစေနိုင်မှာဖြစ်ပါတယ် 자, 그래서 하나님의 나라 일이 이루어지게 되는 거죠. ဒီလိုမျိုးအပြင်ဘုရားသခင်နိုင်ငံတော်ဟာပြည့်စုံလာစေမှာဖြစ်ပါတယ် 그래서 그리스도인 전도 제자는 삼 흐름을 타는 겁니다. ဒါကြောင့်ခရိယန်ဖြစ်တော့ဧဝံဂေလိပြုတူဟောကစီစီကြောင်းတုံးခုနောက်ကိုလိုက်ရန်အတွက်ဖြစ်ပါတယ် 자, 이 삼 흐름이 그리스도의 삶을 말하는 거거든요. ဒီစီကြောင်းတုံးခုခရိယန်တို့ရဲ့အသက်တာအကြောင်းကိုဆိုလိုတာဖြစ်ပါတယ် 그래서 특별히 금토일 시대를 통해서 이 삼 흐름을 보게 되는 겁니다. အထူးသဖြင့်တောက်ကြစနေတနင်္ဂနွေနေ့အချိန်နာရီကိုယူခြင်းအပြင်ဒီစီကြောင်းတုံးခုနောက်ကိုလိုက်ရန်အတွက်ဖြစ်ပါတယ် 자, 금요일은 특별히 기도할 때 치유 위한 기도. တောက်ကြနေ့ဆိုရင်ကတော့အထူးသဖြင့်ဆုတောင်းတဲ့အခါမှာဒီကုတချင်းကိုရယူဖို့အတွက်ဆုတောင်းခြင်းဖြစ်ဖို့အတွက်လာပါတယ် 토요일은 스밋을 위한 훈련. ပြီးတော့စနေနေ့ဆိုရင်ကတော့စမစ်ပေါ့နော်အထွတ်အထိပ်ရောက်ရှိစေဖို့အတွက်ဆုတောင်းခြင်းတင်တန်းပေါ့နော်တင်တန်းခံယူခြင်း 주일은 예배 속에서 삼 흐름을 보게 되죠. ပြီးတော့တနင်္ဂနွေနေ့ဆိုရင်ကတော့ဝိပိကုကွယ်ချက်အထဲမှာဒီစီကြောင်းတုံးခုကိုတစ်ဖန်ပြန်မှစစ်စစ်တွေ့ရှိစေမှာဖြစ်တယ်
말씀, 기도, 전도의 흐름을 보게 되는 겁니다. နှုတ်ကပတ်တော်ရဲ့စီကြောင်းဆွတ်တောင်းခြင်းရဲ့စီကြောင်းပြီးတော့ဧဝံဂေလိပြုခြင်းရဲ့စီကြောင်းဘယ်နေရာကိုရောက်လာတယ်ဆိုတဲ့အရာကိုမြင်တွေ့လာမှာဖြစ်ပါတယ် 그래서 이 전도 속에는 지역을 살리는 전도, 그리고 이제 한 나라를 살리는 선교가 들어있는 거죠. ဒါကြောင့်ဒီဧဝံဂေလိပြုခြင်းထဲမှာဆိုရင်ကတော့ဒေတာတစ်ခုကိုအသက်ရှင်ခြင်းဧဝံဂေလိပြုခြင်းပြီးတော့နိုင်ငံတနိုင်ငံကိုအသက်ရှင်ခြင်းဧဝံဂေလိပြုခြင်းကဖြစ်လာမှာဖြစ်ပါတယ် 그래서 다섯 흐름이라고 말하는 것입니다. ဒီအရာကိုတနည်းအားဖြင့်ဆိုရင်ကတော့စီကြောင်း၅ခုလို့လည်းကျွန်တော်ပြောပါတယ် 우린 이 흐름을 따라가야 돼요. ကျွန်တော်ကဒီစီကြောင်းနောက်ကိုလိုက်ဖို့အတွက်လုပ်ပါတယ် 자, 분명히 보세요. 사도행전 1장 8절에 보면은 성령이 마시면 너희가 권능을 받고 예루살렘, 온 유대, 사마리아 땅끝까지는 네 증인이 되리라. 흐름이 있잖아요. ကျွန်တော်တို့ဒီနေရာထဲမှာတမန်တော်ဝတ္ထုအခန်းကြီး1အပိုင်ငယ်10ထဲမှာကြည့်တဲ့အခါမှာလည်းစီချောင်းကိုကျွန်တော်မြင်တွေ့ရမှာဖြစ်တယ်။တန်ရှင်တော်ဝိညာဉ်တော်ဆင်းသက်တဲ့အခါမှာတို့ကတကူကိုခံရမယ်။ပြီးတော့တကူခံရပြီးယေရုရှလင်မြို့မှာဆက်ယူဒပြည်ရှမာရိပြည်မြေကြီးစွန်းတောင်ကအဲ့တက်တက်ဖြစ်ကြလိမ့်မယ်ဆိုမှတွားရမယ့်စီချောင်းတစ်ခုချင်းစစ်ပေါ်ပြထားတဲ့အရာကိုတွေ့ရမှာဖြစ်ပါတယ် 복음도 보세요. 구약 시대가 있고 신약 시대가 있습니다. ။ဒီဧဝံဂေလိတရားအကြောင်းကိုဖော်ပြတဲ့အခါမှာလည်းစီချောင်းရှိပါတယ်။ဓမ္မဟောင်းခေတ်ကာလရဲ့စီချောင်းနဲ့ဓမ္မတိခေတ်ကာလရဲ့စီချောင်းဆိုမှရှိပါတယ် 자, 구약의 복음이라고 하는 것은 계속 깨끗한 짐승을 잡아서 죄수 용서를 늘 받는 거예요. ဓမ္မဟောင်းကျမ်းစာထက်ကဒီဧဝံဂေလိတရားလို့ဖော်ပြတဲ့အခါမှာဆိုရင်ကတော့ဒီလိုမျိုးအပြစ်အနာအစာကင်းတဲ့ဒီတရိษံရဲ့အတွေ့တရိษံကိုတတ်ပြီးမှအဲ့ဒီအတွေ့အဖြစ်ကေတင်ရှင်ရရှိခြင်းဖြစ်ပါတယ်အပြစ်ခွင့်လွှတ်ခြင်းရရှိခြင်းဖြစ်ပါတယ် 신약 시대는 그리스도가 오셔서 단번에 끝내신 겁니다. ဓမ္မတိခေတ်ကာလကိုရောက်လာတဲ့အခါမှာဆိုရင်ခရစ်တော်ကကြွလာပြီးမှတစ်ချိန်ထဲနဲ့ဒီအပြစ်တွေအားလုံးကိုဖြည့်ရှင်းပေးခဲ့တာဖြစ်ပါတယ် 이렇게 복음의 흐름도 있고 전도도 흐름이 있는 것입니다. ဒီလိုမျိုးအဖြစ်ဧဝံဂေလိပြုဧဝံဂေလိတရားရဲ့ဒီစီးချောင်းရှိတဲ့ဤတူဧဝံဂေလိပြုခြင်းရဲ့စီးချောင်းလည်းရှိတာဖြစ်ပါတယ် 지금 우리가 이 성경적인 다락방 전도 운동은요, 지금 세계 복음화를 위한 이 정확한 그 흐름의 메시지가 나오는 거예요. အခုကျွန်တော်တို့ဒီအထက်ခံဧဝံဂေလိလုံဆောင်မှုအစဉ်ကတော့ဒါကဘာဧဝံဂေလိပြည့်စုံခြင်းအတွက်ပေါ့နော်ဒါစီးချောင်းရှိတာဖြစ်ပါတယ် 여러분 뭐 다른 교회 목사님 설교 많이 들어보셨겠죠? တင်တို့ဒီအခြားဂိုင်းကနာအထက်ကဆရာတွေရဲ့ဒီဒေသနာတွေကိုအများကြီးကြားဖို့ပါလိမ့်မယ် 다 뭐 은혜가 되고 이렇게 합니다. ပြီးတော့သူတို့ရဲ့ဒေသနာတွေကိုနားထောင်တဲ့အခါမှာတကယ်ပဲကောင်းကြီးခံစားရတယ်သူချိခံစားရပါတယ် 그런데 이 정확한 이 복음과 기도와 이 전도의 성경적인 이 지금 흐름의 메시지는 다른 데서는 저는 지금까지 들어보질 못했어요. တို့တော့ဒီလိုမျိုးပေါ့နော်ကမ္ဘာဧဝံဂေလိပြည့်စုံခြင်းအတွက်ဆွတ်တောင်းခြင်းစီးချောင်းတော်၎င်းပေါ့နော်ဧဝံဂေလိပြည့်စုံစီးချောင်းတော်၎င်းအခြားတော့ဂိုင်းကနာအဖွဲ့အစည်းတွေကကျွန်တော်ကတော့မကြားဖို့တည်းဘူး 다락방 전도 운동을 통해서 정확한 메시지가 나오고 있습니다. အထက်ကဧဝံဂေလိလုံဆောင်မှုဒီအဖွဲ့အစည်းအပြင်ပေါ့နော်တိကျမှန်ကန်တဲ့နှုတ်ကပတ်တော် message ကကျွန်တော်တို့ကိုပေါ်ပြလက်ရှိနေပါတယ် 여러분 진짜 주의 은혜로 이 귀가 열려야 돼요. တင်တို့ဟာအမှန်တကယ်သခင်ယေရှုခရစ်တော်ရဲ့ကျေးဇူးတော်နဲ့ဒီအမြင်ပွင့်ဖို့အတွက်နားတွေပွင့်လာဖို့အတွက်လိုအပ်ပါတယ် 이 은혜가 있기를 주의 이름 축원합니다. ဒီကျေးဇူးတော်ရရှိစေဖို့ယေရှုခရစ်တော်နာမဖြင့်ကောင်းချီးပေးပါတယ် 자, 그래서 이 흐름을 따라서 우리는 삼오늘의 삶을 사는 거예요. ဒီစီးကြောင်းနောက်ကိုလိုက်ပြီးမှကျွန်တော်တို့ဟာတရက်3ခုအသက်တာအပြင်တရက်3ခုလောက်ဆောင်ချက်အသက်တာအပြင်အသက်ရှင်ရမှာဖြစ်ပါတယ် 삼오늘의 말이 기도, 말씀, 전도의 흐름이거든요. အဲ့ဒီအရာဆိုရင်ကတော့တရက်3ခုလို့ပြောတဲ့အခါမှာဆိုရင်ကတော့ဒီနေ့ရဲ့နှုတ်ကပတ်တော်ဒီနေ့ရဲ့ဆုတောင်းခြင်းဒီနေ့ရဲ့ဧဝံဂေလိပြုခြင်းစီးကြောင်းကိုဆိုလိုတာဖြစ်ပါတယ် 자, 그래서 이 흐름을 따라서 우리는 3캠프의 여정을 가는 것입니다. ဒီစီးကြောင်းနောက်ကိုလိုက်ပြီးမှကျွန်တော်တို့ဟာcamp 3ခုရဲ့ခရီးစဉ်ကိုတွားရမှာဖြစ်ပါတယ် 보좌의 300% 캠프로 우리가 전도하게 되죠. ပလင်တော်ရဲ့300% camp အပြင်ကျွန်တော်ဟာဧဝံဂေလိပြုရမှာဖြစ်ပါတယ် 성령의 인도 속에서 이 전도가 되어지고 တန်ရှင်တော်ဝိညာဉ်တော်လမ်းပြခြင်းအပြင်ဧဝံဂေလိပြုခြင်းကဖြစ်မြောက်စေပြီးမှ 성령의 역사 속에서 제자가 세워지는 것입니다. ပြီးတော့တန်ရှင်တော်ဝိညာဉ်တော်အမှုပြုခြင်းအပြင်တပည့်တော်များကိုတည်ဆောက်လာနိုင်မှာဖြစ်ပါတယ် 성령의 열매로 지속적으로 현장 살릴 망대가 세워지는 것입니다. ပြီးတော့တန်ရှင်တော်ဝိညာဉ်တော်ကပြုတဲ့အမှုရဲ့အတိတ်အပွင့်အနေဖြင့်တာနာကွင်းထဲမှာအမှုတော်ကိုပေါ့နော်အစမပြတ်လှုပ်ဆောင်မဲ့ရဲတိုက်ဖြစ်တဲ့တပည့်တော်များကိုတည်ဆောက်လာနိုင်မှာဖြစ်ပါတယ် 자, 이렇게 그리스도의 일컬음 받는 전도 제자가 세워지면은
세 번째, 한 지역 한 나라를 살리게 되는 것입니다. ဒီလိုမျိုးအပြင်ခရိယန်ပါဆွေမှာခေါ်တော်မူချင်းခံရတဲ့ဒီစီးကြောင်းသုံးခုနောက်ကိုလိုက်တဲ့လူတွေအားဖြင့်ပေါ့နော်တတိယအချက်အနေဖြင့်ဒေသတစ်ခုနိုင်ငံတစ်ခုကိုကယ်တင်နိုင်တော့တပည့်တော်များဖြစ်လာမှာဖြစ်ပါတယ် 한 지역 한 나라를 살릴 수 있는 바로 절대 망대로 시스템이 되는 것입니다. ပြီးတော့ဒေသတစ်ခုနိုင်ငံတစ်ခုကိုကယ်တင်နိုင်တော့ပြီးတော့ system ပေါ့နော် system ဖြစ်တဲ့မှတ်တိုင်ရဲတိုက်များကိုတိဆောက်လာနိုင်မှာဖြစ်ပါတယ်လုံးဝလေးပြူချင်းမရှိတဲ့ရဲတိုက်ကိုတိဆောက်လာနိုင်မှာဖြစ်ပါတယ် 자, 오늘 이 본문에 보니까 지금 바울 팀이 복음을 전하는데 거기에 막 방해하는 사람들이 있었어요. ဒီနေ့ကျွန်တော်တို့တမန်တော်ဝတ္ထုခန်းကြီး18ကိုကြည့်တဲ့အခါမှာဆိုရင်ကတော့ပေါလုကဧဝံဂေလိဟောပြောတဲ့အခါမှာဒီဧဝံဂေလိပြောတဲ့အရာတွေကိုတားဆီးတဲ့လူတွေအကြောင်းကိုကျွန်တော်တွေ့ရမှာဖြစ်ပါတယ် 바울 팀은 여기에 흔들리지 않고 지속적으로 성령 인도받으면서 절대 망대로 고린도 지역을 살리게 되는 것입니다. ပေါလုကဒီလိုမျိုးတားဆီးပေါလုနဲ့သူ့အဖွဲ့သားများဟာဒီလိုမျိုးတားဆီးရှင်းခံရတဲ့အခါမှာလုံးဝရိမ့်ရန်ရှိမရှိပဲနဲ့သူတို့ဟာအဲ့ဒီနေရာအထက်မှာအစမပြတ်ဧဝံဂေလိလှုပ်ဆောင်ဖို့လှုပ်ဆောင်မှုဧဝံဂေလိလှုပ်ဆောင်မှုလှုပ်ဆောင်နိုင်ရအတွက်အသက်ရှင်စေနိုင်ရအတွက်ပေါ့နော်ပဂတိရဲတိုက်ပေါ့နော်တနည်းအားဖြင့်ဆိုရင်ကတော့အကျွင်းမဲ့အုတ်တုံရဲတိုက်ကိုတိဆောက်နိုင်ခဲ့ပါတယ် 절대 망대는 정인의 시스템이에요. အဲ့ဒီအရာဆိုရင်ကတော့ဗာလဲဆိုရင်ကတော့တက်တယ်ဖြစ်တော့တူရဲ့တက်တယ်ဖြစ်တဲ့တူ system ဖြစ်ပါတယ် 자, 우리가 정인이 되기 위해서는 하나님의 응답을 받는 사람이 정인이에요. ကျွန်တော်ဟာတက်တယ်ဖြစ်ဖို့အတွက်ဆိုရင်ကတော့ဘုရားသခင်ရဲ့အဖြေရရှိဖို့အတွက်လာပါတယ် 자, 그래서 우리가 그리스도 언약 잡고 우리가 이 신앙 속에서 응답을 누리게 되는 ဒါ 겁니다. ကြောင့်ကျွန်တော်ဟာခရစ်တော်ပဋိညာဉ်ကိုကန်ဆယ်ပြီးမှအဲ့ဒီပဋိညာဉ်ကိုယုံကြည်ခြင်းအထဲကနေဒီအဖြေကိုရရှိနေမှာဖြစ်ပါတယ် 자, 이걸 기초라고 말하는 거예요. ဒီအရာကိုတနည်းအားဖြင့်ဆိုရင်ကတော့အခြေခံလို့ပြောပါတယ် 자, 쉽게 예를 들어서 우리가 5기초 성경적인 전도 전략이 있잖아요. လေကိုစားပြမယ်ဆိုရင်ကတော့ကျွန်တော်တို့မှာအခြေခံ၅ခုတမန်ကျမ်းစာအတိုင်းပြုတဲ့ဧဝံဂေလိပြုနည်းဗျူဟာဆိုတာရှိပါတယ် 그건 바로 정인들의 시스템입니다. အဲ့ဒီအရာဆိုရင်ကတော့တကယ်ပဲတက်တယ်ဖြစ်တဲ့လူတွေရဲ့ system တွေဖြစ်ပါတယ် 자, 그래서 우리가 이런 언약을 계속 우리가 누리기 위해서는 그리스도 언약 잡고 의식적으로 믿음을 가지고 기도 속에 있어야 돼요. ဒီပဋိညာဉ်ကိုကျွန်တော်အမြဲတမ်းရရှိဖို့အတွက်ဆိုရင်ကတော့ခရစ်တော်ပဋိညာဉ်ကိုကန်ဆယ်ပြီးမှကျွန်တော်ဟာအတိစိတ်ပေါ့တတိရှိရှိနဲ့ဒီကျွန်တော်ကဒီနေရာအထက်မှာရှိနေဖို့အတွက်လာပါတယ် 여러분 신앙생활은 그냥 저절로 되는 게 아니에요. ယုံကြည်ခြင်းအသက်တာဆိုရင်ကတော့သူ့အလိုအလျောက်ဖြစ်မြောက်လာတာမဟုတ်ဘူး 예수 믿고 난 구원받아서 가만히 있으면요. 이거는 완전히 그냥 사단의 밥이 되는 겁니다. ယေရှုခရစ်တော်ကိုယုံကြည်ပြီးမှငါဟာကယ်တင်ရှင်ရရှိပြီဆိုရင်မှဒီတိုင်းအေးစစ်စစ်နေဆိုရင်ကတော့လုံးဝဒီလူကစာရရဲ့အစာဖြစ်သွားမှာဖြစ်ပါတယ် 여러분 우리는 그리스도 언약 잡고 의식적으로 주님 바라봐야 돼요. ဒါကြောင့်ကျွန်တော်ဟာခရစ်တော်ပဋိညာဉ်ကိုကန်ဆယ်ပြီးမှတတိရှိရှိနဲ့ခရစ်တော်ကိုမျက်မှောက်ပြုနေဖို့အတွက်လာပါတယ် 신앙생활은 영적 전쟁이라고 그랬잖아요. ဒါကြောင့်ယုံကြည်ခြင်းအသက်တာဟာဝိညာဉ်ပိုင်းဆိုင်ရာတိုက်ပွဲဖြစ်တယ်ဆိုမှကျွန်တော်ပြောထားပြီးဖြစ်တယ် 사단은 이 그리스도 언약 신앙을 계속 놓치게 만드는 거예요. စာတန်ဆိုရင်ကတော့ကျွန်တော်ကိုခရစ်တော်ကိုယုံကြည်တဲ့ဒီယုံကြည်ခြင်းပြတ်ပြားသွားအောင်အစမပြတ်သူဟာအမှုပြုလက်ရှိနေတယ် 그래서 우리는 그리스도 언약 잡고 의식적으로 계속 주님 바라보면서 영적으로 승리해야 돼요. ဒါကြောင့်ကျွန်တော်ဟာခရစ်တော်ပဋိညာဉ်ကန်ဆယ်ပြီးမှတတိရှိရှိနဲ့ခရစ်တော်ကိုအမြဲတမ်းမျက်မှောက်ပြုပြီးမှဝိညာဉ်ပိုင်းဆိုင်ရာတိုက်ပွဲထဲမှာအောင်မြင်ခြင်းရယူဖို့တက်ပါတယ် 그래서 24시 주님 바라고 보고 있으면은 반드시 거기에는 성령이 함께 하십니다. 24နာရီကိုတော်ရှင်ကိုကျွန်တော်မျက်မှောက်ပြုနေဆိုရင်ကတော့အဲ့ဒီနေရာအထက်မှာသင်တို့နဲ့အတူတူကတန်ရှင်တော်ဝိညာဉ်တော်ကရှိမှာဖြစ်တယ် 그러면 오력이 오잖아요. ဒါဆိုရင်ကတော့ကို၅ခုရရှိလာမှာဖြစ်ပါတယ် 자, 그렇게 되면서 반드시 그리스도의 일컬음 받는 전도 제자로 날마다 변하게 돼 있어요. ဒီတကူ၅ခုကိုရရှိပြီးမှပေါ့နော်လုံးဝပေါ့နော်ဓမ္မကျမ်းစာထဲမှာဖော်ပြထားတဲ့အတိုင်းခရိယန်ပါဆိုမှခေါ်တော်မူခြင်းခံရတဲ့စစ်မှန်သောဧဝံဂေလိပြုတူများတပိတော်များဖြစ်လာမှာဖြစ်ပါတယ် 그러니까 내 자신이 자꾸 빛으로 바뀌는 거죠. ဒီလိုမျိုးအားဖြင့်မိမိကိုယ်ကိုမိမိအစမပြတ်ပေါ့နော်အလင်းရဲ့သားသမီးအဖြစ်ပြုပြင်ပြောင်းလဲလိုက်ဖို့အတွက်ဖြစ်ပါတယ် 우리가 그리스도를 믿음으로 빛의 신분을 주셨어요. ကျွန်တော်ဟာခရစ်တော်ကိုယုံကြည်ခြင်းအဖြစ်အလင်းရဲ့သားသမီးရဲ့ဖြစ်တည်မှုကိုကျွန်တော်ကိုပေးခဲ့ပြီးဖြစ်တယ် 자, 이 빛이 환하도록 만들어야 돼요. ဒီအလင်းကကျွန်တော်ဟာထွန်းလင်းလာအောင်ကျွန်တော်ဟာလုပ်ယူဖို့အတွက်လာပါတယ် 그러기 위해서 언약 잡고 계속 주님 바라보는 겁니다. ဒီလိုမျိုးဖြစ်ဖို့အတွက်ဆိုရင်ကတော့ကျွန်တော်ဟာပဋိညာဉ်ကိုကိုင်ဆွဲပြီးမှအမြဲတမ်းအစမပြတ်သခင်ဘုရားကိုမျက်မှောက်ပြုနေရအတွက်ဖြစ်ပါတယ် 믿음의 기도 속에 있으면은 성령이 역사하셔서 이게 빛이 밝아지는 거예요. ယုံကြည်ခြင်း
အားဖြင့်ဆွတ်တောင်းချက်အထက်မှာရှိနေစဉ်ကတော့တန်ရှင်တော်ဝိညာဉ်တော်ကအမှုပြုပြီးမှကျွန်တော်တို့ဟာအလေးရသားသမီးအနေဖြင့်ပြည့်ပြင်ပြောင်းလဲလာမှာဖြစ်ပါတယ် 그렇게 되면은 미얀마 살릴 정인으로 서게 되는 것입니다. ဒီလိုမျိုးဖြစ်လာတဲ့အခါမှာမြန်မာပြည်ကိုအသက်ရှင်စေတော့တက်တယ်များဖြစ်လာမှာဖြစ်ပါတယ် 그래서 우리가 정인의 길을 가는 거예요. ဒီလိုမျိုးအပြင်ကျွန်တော်ဟာတက်တယ်ဖြစ်တဲ့သူရဲ့လမ်းခရီးကိုတွားရမှာဖြစ်ပါတယ် 그래서 이 정인의 길을 갈 때는 하나님께서 우리에게 성경적인 전도 방법을 주셨어요. ဒီတက်တယ်ဖြစ်တော့သူရဲ့လမ်းခရီးကိုတွားတဲ့အခါမှာဘုရားသခင်ထံမှာကျွန်တော်တို့ကိုတကယ်ပဲတမန်ကျမ်းစာအတိုင်းဖြစ်တော့အဲ့ဒီနီးလန်းကိုပေးခဲ့ပါတယ် 자, 방법 이 자체도 바로 법적인 것입니다. အဲ့ဒီနီးလန်းကလည်းတကယ်ပဲဥပဒေအတိုင်းချမှတ်ထားတဲ့နီးလန်းဖြစ်ပါတယ် 자, 디모데후서 2장 5절에 보면은 세계 복음화의 길을 가는 이 경주를 법대로 하지 않으면은 상을 얻지 못하리라 그랬어요. နှစ်တိအခန်းချင်းနဲ့အပိုက်ငယ်ငါးလောက်မှကြည့်တဲ့အခါမှာဆိုရင်ကတော့ကျွန်တော်တို့ဟာဒီအပြည့်တမအကြောင်းကိုဥပမာပေးထားတာပေါ့နော်ဒီညထက်မှဆိုရင်ကတော့သူ့ရဲ့နီးလန်းအတိုင်းပေါ့နော်သူ့ရဲ့နီးလန်းအတိုင်းမလုပ်ဘူးဆိုရင်မပြေးဘူးဆိုရင်သူဟာပါလဲစုလက်ကိုမရဘူးစုကိုမရဘူးဆိုမှဖော်ပြထားပါတယ် 성경적인 전도 방법을 통해서 정확한 복음이 들어가면서 전도도 되어지는 겁니다. ပြီးတော့တိတမန်ကျမ်းစာအတိုင်းပြုတဲ့ဧဝံဂေလိပြုခြင်းအပြင်ပေါ့နော်တိကျတော့နီးလန်းတွေလည်းဝင်လာပြီးမှအောင်မြင်ခြင်း system မှာဖြစ်ပါတယ် 그리고 이 전도된 사람이 이렇게 제자로 세워지기를 하나님이 원하시는 거예요. ပြီးတော့ကိုကဧဝံဂေလိပြုထားတဲ့လူတွေကိုတပိတော့အဖြစ်တိဆောက်ဖို့အတွက်တပိတော့ဖြစ်လာစေဖို့အတွက်ဘုရားသခင်အလိုရှိပါတယ် 제자로 세워져서 현장을 살리는 시스템이 되기를 원하시는 겁니다. ပြီးတော့အဲ့ဒီဧဝံဂေလိပြုပြီးမှပြောင်းလဲလာတဲ့လူကတပိတော့ဖြစ်လာပြီးမှအဲ့ဒီလူကသာနာကွင်းအထက်မှာ system အနေဖြင့်ဧဝံဂေလိကိုအမြဲတမ်းလှုပ်ဆောင်နိုင်ဖို့အတွက် system ဖြစ်လာဖို့အတွက်ဘုရားအလိုရှိတယ် 이래야 진정한 미얀마 복음화가 될 수 있는 겁니다. ဒီလိုမျိုးလှုပ်ဆောင်မှတာလဲစစ်မှန်တော့မြန်မာပြည်ဧဝံဂေလိလှုပ်ဆောင်မှုဧဝံဂေလိပြည့်စုံခြင်းကဖြစ်နိုင်မှာဖြစ်ပါတယ် 그래서 우리는 흔들리지 않는 그런 전도 제자로 파수꾼으로 서야 되는 것입니다. ဒါကြောင့်ကျွန်တော်တို့ဟာဒီလိုမျိုးအပြင်ပေါ့နော်လုံးဝရရရှိမရှိတဲ့ဧဝံဂေလိပြုတပိတော့အနေဖြင့်ကင်းဆောင်တူအနေဖြင့်ယက်တည်ဖို့အတွက်လိုအပ်ပါတယ် 이런 파수꾼을 통해서 절대망대가 세워지는 거예요. ဒီလိုမျိုးကင်းဆောင်တွေအပြင်လုံးဝပဂတိရဲတိုက်တနည်းအားဖြင့်ဆိုရင်ကတော့အကျွင်းမဲ့အုတ်တုံရဲတိုက်အပြင်ယက်တည်လာမှာဖြစ်ပါတယ် 네, 오늘 본문의 바울을 비롯해서 이 5명의 이 흔들리지 않는 이 절대 제자를 통해서 절대 망대가 세워지니까 고린도 복음화, 세계 복음화로 가는 겁니다. ဒီနေ့ကျမ်းချက်မှာဖော်ပြထားတဲ့အတိုင်းဘောနော်တကယ်စစ်မှန်သောတပည့်တော်တွေဖြစ်တဲ့စစ်မှန်သောရဲတိုက်တွေဖြစ်ကြတဲ့ဒီဧဝံဂေလိပြုဘောလူတို့ရဲ့ဧဝံဂေလိပြုအဖွဲ့များအားဖြင့်သူတို့ဟာလုံးဝရရရှိမရှိတာဖြစ်တဲ့အတွက်ကြောင့်နောက်ဆုံးကိုရိန္သုမြို့တစ်ခွင်တို့ဧဝံဂေလိပြည့်စုံခြင်းကဖြစ်လာခဲ့တာဖြစ်ပါတယ် 그래서 우리는 미얀마 복음화, 미얀마 135종족 복음화, 세계 복음화라고 하는 이 분명한 목표를 가지고 목표를 향해서 가야 돼요. ဒါကြောင့်ကျွန်တော်ဆိုရင်ကတော့တကယ်မြန်မာပြည်135မြို့ဧဝံဂေလိပြည့်စုံခြင်းကဘာဧဝံဂေလိပြည့်စုံခြင်းဆိုတဲ့ဒီရှင်းလင်းတိကျတော့ဒီပန်းတိုင်ကိုဥတည်ပြီးမှကျွန်တော်ဟာပြည့်ဖို့ထွက်လာပါတယ် 그래서 여러분들 한 사람이 확실한 제자로 세워지면은 하나님께서 예배하신 제자들을 붙이신다고 말해요. တင်တို့တူဦးတယောက်ကတကယ်တိကျမှန်ကန်တော့ဒီစစ်မှန်တော့တပည့်တော်ဖြစ်လာတဲ့အခါမှာဘုရားသခင်ပြင်ဆင်ထားတဲ့မတော်ဤဒီလူတွေကိုတင်တို့စီကိုအနံပေးမှာဖြစ်ပါတယ် 예, 바울이 확실하게 세워지니까 거기에 아굴라 브리스길라 붙이고 신라도 붙이고 디모데도 붙이고 하잖아요. ပြီးတော့ပိုလုကတိကျမှန်ကန်တော့သူကတပည့်တော်ပေါ့နော်စိတ်ချမှုရှိနေတဲ့လူတွေဖြစ်တဲ့အတွက်ကြောင့်သူကိုပိကိလအာဂုရလေမယာကိုလည်းပိုလုစီကိုပို့ဆောင်ပေးခဲ့တယ်ပြီးတော့တိမောတေပြီးတော့တီလာအစတဲ့အဖြစ်တပည့်တော်တို့ကိုလည်းပိုလုနဲ့လက်တွဲပေးခဲ့တာဖြစ်ပါတယ် 자, 미얀마 135종족 복음화, 아시아 복음화, 세계 복음화를 위해서 여러분들 한 사람이 중요한 겁니다. ဒါကြောင့်မြန်မာပြည်135မြို့ဧဝံဂေလိပြည့်စုံခြင်းအာရှတောင်အာရှဧဝံဂေလိပြည့်စုံခြင်းကမ္ဘာဧဝံဂေလိပြည့်စုံခြင်းအတွက်တင်တို့တူဦးတယောက်ချင်းစေတိုင်းကအရေးကြီးတာဖြစ်ပါတယ် 여러분 한 사람을 통해서 하나님은 지역을 살리고 세계 살릴 수 있도록 5인 1조를 붙이신다고 말이에요. ဒါကြောင့်တင်တို့တူဦးတယောက်အားဖြင့်ကမ္ဘာကိုအသက်ရှင်စေဖို့အတွက်ဘုရားသခင်ထံမှာပေါ့နော်9ယောက်တစ်ဖွဲ့ဒီလိုမျိုးအဖွဲ့တားတွေကိုဒီလိုမျိုးဖွဲ့စည်းစေမှာဖြစ်ပါတယ် 그래서 미얀마 135종족마다 현장에 5기초가 다 세워져야 돼요. မြန်မာပြည်135မြို့
ဒီအထက်မှာပေါ့နော်ဒီသာသနာကွင်းတိုင်းမှာအခြေခံ၅ခုကိုတိဆောက်တော့ရလိုအပ်ပါတယ် 그리고 135종족마다 교회가 다 세워져야 돼요. ပြီးတော့135မျိုးလူမျိုးတွေအထက်မှာအသင်းတော်တွေတိဆောက်တော့ဖို့ထင်ပါတယ် 자, 그 교회는 세 가지 뜰이 있는 교회라야 돼요. အဲ့ဒီအသင်းတော်ကလည်းနေရာ၃ခုရှိတော့အသင်းတော်များဖြစ်ဖို့ထင်ပါတယ် 자, 이방인의 뜰, 그리고 치유의 뜰, 그리고 아이들의 뜰. ပြီးတော့အဲ့ဒီနေရာဆိုရင်ကတော့တပားမြေသားတွေနေရာပြီးတော့ကလေးတို့ရဲ့ကုတချင်းရဲ့နေရာကလေးတို့ရဲ့နေရာများဖြစ်ဖို့ထင်ရှိဖို့ထင်ပါတယ် 그래야 미얀마 살리고 아시아 살리고 후대를 살릴 수 있는 겁니다. ဒီလိုမှအတန်လေးမြန်မာပြည်ကိုအသက်ရှင်စေပြီးမှအာရှပြည်ကိုအသက်ရှင်စေကနောက်မျိုးဆက်တွေကိုအသက်ရှင်စေနိုင်မှာဖြစ်ပါတယ် 그래서 이 현장의 다섯 기초라든지 그리고 이 세 가지 뜰이 있는 교회라든지 이런 것들이 뭐냐? 바로 그게 미얀마 보고마를 향한 이정표가 되는 겁니다. ဒါကြောင့်နေရာတုံးခိုးပြီးတော့အာနေရာတုံးခိုးစတဲ့အဖြစ်ဒီအရာတွေရှင်ကတော့ဒါအခြေခံ၅ခုနေရာတုံးခိုးစတဲ့အဖြစ်ဒီအချက်တွေရှင်ကတော့မြန်မာပြည်ကိုအသက်ရှင်စေနိုင်တော့မှတ်တိုင်တွေဖြစ်ပါတယ် 자, 렘넌트 7명처럼 여러분들 한 사람이면 되는 것입니다. ရမနန်ခုနှစ်ယောက်ကဲ့သို့တင်တို့တူတယောက်ကဒီလိုမျိုးဖြစ်လာပြီရှင်ကတော့ရပြီ 자, 이 한 사람 중심으로 5인 1조 한 팀이면 되는 거예요. ပြီးတော့အဲ့ဒီလူတူတယောက်ကိုဘဟုပြုမှာပေါ့နော်၅ယောက်တစ်ဖွဲ့ကဒီလိုမျိုးဖွဲ့စည်းလာနိုင်ပြီရှင်ကတော့ဒါကရပြီ 그리고 이런 제자들의 한 교회면 되는 겁니다. ဒီလိုမျိုးတပိတော်တွေရှိတော့အသင်းတော်တပါရှင်ရပါပြီ 정말 하나님이 바로 원하시는 이 제자가 양육되는 한 신학교면 되는 거예요. ပြီးတော့အမှန်တကယ်ကိုဘုရားသခင်ကလိုချင်တော်မူတော့ဒီလိုမျိုးမွေးထုတ်ပေးမဲ့စံစာအကြောင်းတစ်ကြောင်းရှင်ရပါပြီ 자, 미얀마 보고마는 MRT에서 RBC에 달려 있는 겁니다. မြန်မာပြည်အေဝံဂေလိပြည့်စုံခြင်းအတွက်ရှင်ကတော့ဒါ MRT အကြောင်း RBC အကြောင်းအထက်မှာတာဝန်ရှိတာဖြစ်ပါတယ် 자, မူတည် 이렇게 နေတာဖြစ်တ 되면 ယ် 한 지역을 살리고 한 종족을 살리고 한 나라를 살리게 되고 세계를 살리게 되는 ဒီ 겁니다. လိုမျိုးဖြစ်တဲ့ရှင်ကတော့လူမျိုးတစ်မျိုးကိုကယ်တင်စေမယ်ပြီးတော့နိုင်ငံတစ်နိုင်ငံကိုကယ်တင်စေမယ်ဒေသတစ်ခုကိုကယ်တင်စေမယ်လူမျိုးဒေသနိုင်ငံအထိကယ်တင်စေမယ်လို့ပြောရှင်တာဖြစ်တယ် 자, 미얀마 보고마 될 수 있습니다. မြန်မာပြည်အေဝံဂေလိပြည့်စုံအောင်လုပ်ဆောင်နိုင်ပါတယ် 자, 하나님은 바로 미얀마 보고마를 위해서 절대 망대로 여러분들 부르셨어요. ဘုရားသခင်ကမြန်မာပြည်အေဝံဂေလိပြည့်စုံစေဖို့အတွက်အကျွမ်းမဲ့အုတ်တုံရဲတိုက်အနေဖြင့်တင်တို့ကိုခေါ်ပြီးဖြစ်ပါတယ် 네. 그래서 하나님은 하나님이 우리에게 주신 이 그리스도 언약, 이 신앙 속에 있으면은 반드시 하나님의 언약이 이루어지는 것입니다. ဘုရားသခင်ပဋိညာဉ်ပေါ့နော်ခရစ်တော်ကိုယုံကြည်ရှင်အဲ့ဒီပဋိညာဉ်အထက်မှာကျွန်တော်ရှိနေစဉ်ကတော့ဘုရားသခင်ကသူပြည့်စုံစေမှာဖြစ်ပါတယ် 하나님이 여러분들을 파수꾼으로 부르셨어요. ဘုရားသခင်ကတင်တို့ကိုကင်းဆောင်အနေဖြင့်ခေါ်တော်မူခဲ့ပြီ 네. 여러분들을 통해서 5인 1조 절대 망대가 135종족마다 세워지기를 바랍니다. တင်တို့ရဲ့ဘဝတတအားဖြင့်135ယောက်တစ်ဖွဲ့ဖွဲ့စည်းပြီးမှ135မျိုးကိုအသက်ရှင်စေကြရန်တိုက်တွန်းလိုပါတယ် 반드시 이 삶 흐름을 타는 시대의 응답을 받는 절대 망대가 되시길 바랍니다. စီချောင်းတုံခုနောက်ကိုလိုက်ပြီးမှခေတ်ကာလရဲ့ဒီခေတ်ကာလမှာဘုရားသခင်အပြည့်ပေးလို့ရှိရင်တော့သူ့အပြည့်ကိုရရှိတော့တင်တို့တွေဖြစ်စေဖို့အတွက်တိုက်တွန်းလိုပါတယ် 자, 그래서 매일 이 삼원을 속에서 삼 캠프가 되어지고 그래서 전도 제자 망대의 문이 열리시길 바랍니다. နေ့ရက်စင်တိုင်းပြီးတော့ဆုတောင်းခြင်းတရား3ခုလုံးဆောင်ခြင်းအပြင်တကယ်ရစစ်မှန်တော့ရဲတိုက်ဖြစ်ပြီးမှမြန်မာပြည်အေဝံဂေလိပြည့်စုံတဲ့တင်တို့တို့ဖြစ်စေဖို့အတွက်ကောင်းချီးပေးပါတယ် 그리고 하나님이 7 응답을 주시는 그 절대 망대가 되시길 바랍니다. ပြီးတော့ဘုရားသခင်ကပြီးအဖြစ်ခုနှစ်ခုကိုပြီးတော်မူတော့အကျွမ်းမဲ့အုတ်တုံရဲတိုက်များဖြစ်စေကြပါ 제가 지난번에 7 응답에 대한 메시지를 한번 나누었죠. အရင်တော့ကျွန်တော်ဆင်ကတော့ဒါအဖြစ်ခုနှစ်ခုနဲ့ပတ်သက်ပြီးမှကျွန်တော်တစ်ခေါက်လောက်ဟောပြောခဲ့ပါတယ် 그 7 망대는 크게 말하면은 제사장, 선지자, 왕에 대한 비밀이에요. အဲ့ဒီဒီအဖြစ်ခုနှစ်ခုဆင်ကတော့ဒါယေဘရဟေပရောဖက်ရှင်ဘီယန်တို့ရဲ့အကြောင်းအရာပဲဖြစ်ပါတယ် 네, 제사장은 뭡니까? 그리스도 언약자고
주님 바라보는 이 서밋 타임을 가지라는 거예요. ပြီးတော့ယေဘရဟိတ်ဆိုကတော့ဗာလဲဆိုရင်ကတော့ခရစ်တော်ပရိယုံကန်ဆဲပြီးမှဝတ်ပြုကိုကိုယ်တော့စမစ်ထိုင်းလောက်ဆောင်ချက်အရာကိုဆိုလိုတာဖြစ်တယ် 그러면 성령 충만한 300% 인도를 받는 그리스도의 일컬음 받는 제자로 세워지는 게 이게 목표예요. ဒါဆိုရင်ကတော့တန်ရှင်တော်ဝိညာဉ်တော်ပြည့်ဝခြင်း300ရာခိုင်နှုန်းဖြစ်သွားတော့တပည့်တော်ကိုတပည့်တော်ဖြစ်သွားတဲ့အရာကဒါပန်းတိုင်ဖြစ်ပါတယ် 그러면 이 삼응답을 받게 되죠. ဒါဆိုရင်ကတော့အဖြစ်3ခုကိုရရှိစေမှာဖြစ်ပါတယ် 예, 어떤 문제에도 답을 얻게 되고 그리고 그 갈등에도 갱신이 되어지고 그리고 위기에서도 기회를 보게 되는 이런 응답을 받는 거죠. အဲ့ဒီအဖြစ်တွေကဗာလဲဆိုရင်ကတော့ဘယ်လိုမျိုးအခြေအနေမှာဖြစ်ဖြစ်ဘယ်တော့အဖြစ်ရရှိတယ်ဘယ်လိုမျိုးပြဿနာဖြစ်ဖြစ်ပြဿနာအထက်ကအဖြစ်ရရှိရှင်ပြီးတော့ပြိပခတွေလာတဲ့အခါမှာအဲ့ဒီပြိပခကိုဖြေရှင်းနိုင်ခြင်းပြီးတော့ကပ်ဘေးတွေရောက်လာတဲ့အခါမှာအန်ဒီတွေကြုံလာတဲ့အခါမှာအဲ့ဒီအန်ဒီကနေဒီအခွင့်အလမ်းကိုရှာဖွေတွေ့ရှိခြင်းဖြစ်လာမှာဖြစ်ပါတယ် 그래서 주님 바라보는 이 제사장의 이 축복을 가지고 영적 서밋이 되는 겁니다. တခင်ယေရှုခရစ်တော်ကိုမျက်မှောက်ပြုတဲ့ယေဘရဟိတ်ဖြစ်တော့ယေဘရဟိတ်ကောင်းချီးမင်္ဂလာရရှိတော့ဝိညာဉ်ပိုင်းဆိုင်စမစ်ဖြစ်လာမှာဖြစ်တယ် 그러면 이 신분이 영적 서밋으로 되는 거죠. ဒီလိုမျိုးဖြစ်လာတဲ့အခါမှာဆင်ကတော့ဖြစ်တည်မှုတွေကျွန်တော်တို့ရဲ့ identity တွေအားလုံးဟာဝိညာဉ်ပိုင်းဆိုင် submit တွေဖြစ်လာမှာဖြစ်ပါတယ် 영적 상태가 영적 서밋이 된다 그 말이에요. ဝိညာဉ်ပိုင်းဆိုင်ရာအခြေအနေကဝိညာဉ်ပိုင်းဆိုင်ရာပြည့်ဝတဲ့သူတနည်းအားဖြင့် submit ဖြစ်တဲ့သူကိုဖြစ်လာမှာဖြစ်ပါတယ် 그래서 이 제사장의 비밀 속에서 따라오는 것이 선지자의 비밀이에요. ယေဘရဟိတ်မီရဲ့ဒီလိုမျိုးလူဝက်ချက်ကနေထွက်ပြီးတော့တဖန်ပြိုင်မှာချိတ်ဆက်ပြီးမှလိုက်လာတဲ့အရာက prophet ရဲ့လူဝက်ချက်ဖြစ်ပါတယ် 이렇게 되면은 왕의 그 영적 서밋의 축복을 누리게 되는 겁니다. ဒီလိုမျိုးဖြစ်တဲ့အခါမှာဆိုတော့ရှင်ဘီရင်ရဲ့ဝိညာဉ်ပိုင်းဆိုင်ရာ submit ဖြစ်ခြင်းကောင်းခြင်းမင်္ဂလာရရှိလာမှာဖြစ်ပါတယ် 다시 말해서 그 왕적 권세를 누리게 되는 거죠. တနည်းအားဖြင့်ဆင်ကတော့ဝိညာဉ်ပိုင်းဆိုင်ရာရှင်ဘီရင်ပေါ့နော်ရှင်ဘီရင်ရဲ့အခွင့်အာဏာကိုရရှိလာမှာဖြစ်ပါတယ် 그리고 전도 선교의 응답을 누리는 것입니다. ပြီးတော့ဧဝံဂေလိပြုခြင်းတာနာပြုခြင်းအဖြေတွေရရှိလာမှာဖြစ်တယ် 자, 이것이 일곱 응답인 것입니다. ဒီအရာကိုအဖြေခုနှစ်ခုလို့ဆိုလိုတာဖြစ်ပါတယ် 자, 그래서 미얀마 135종족마다 파수꾼의 절대망대가 세워지기를 바랍니다. ဒါကြောင့်မြန်မာပြည်135မြို့တွေအထက်မှာပဂတိအကျွင်းမဲ့လုံးအုတ်တုံရဲတိုက်များတိဆောက်သွားကြရန်တိုက်တွန်းလိုပါတယ် 자, 그러면 하나님께서 이사야서 60장 1절로 22절의 축복이 따라오는 것입니다. ဒီလိုမျိုးဖြစ်တဲ့ဆင်ကတော့ဟေရှာနဂတကျမ်းခန်းကြီး60အပိုင်ငယ်1မှ20မှာဖော်ပြထားတဲ့အတိုင်းပေါ့နော်အဲ့ဒီအဖြေတွေတင်တို့စီကိုရောက်ရှိလာမှာဖြစ်ပါတယ် 거기 보니까 전도, 선교, 렘넌트가 일어나는 그런 응답이 왔어요. ဒီကျမ်းချက်တွေကိုကျွန်တော်ကြည့်တဲ့အခါမှာဆင်ကတော့ remnant ပေါ့နော်ဧဝံဂေလိပြုခြင်းတာနာပြုခြင်းအဖြေတွေရောက်ရှိလာတယ်ဆိုတဲ့အရာကိုကျွန်တော်တွေ့ရမှာဖြစ်တယ် 그리고 교회를 살리게 되는 빛의 경제 축복이 와요. ပြီးတော့အတင်းတော်ကိုအသက်ရှင်စေတော့ကေတင်စေတော့အလင်းရဲ့စီးပွားရေးကောင်းချီးမင်္ဂလာရောက်ရှိလာတဲ့အရာကိုလည်းတွေ့ရမှာဖြစ်တယ် 그리고 선교할 수 있는 경제의 축복이 따라옵니다. ပြီးတော့တာနာပြုနိုင်လောက်တဲ့အထိစီးပွားရေးကောင်းချီးမင်္ဂလာလည်းရောက်ရှိလာမှာဖြစ်ပါတယ် 그리고 렘넌트를 통해서 세계 복음화할 수 있는 렘넌트 경제가 따라와요. remnant ဒီအတွက်ပေါ့နော် remnant ဒီအားဖြင့်ကမ္ဘာဧဝံဂေလိလှုပ်ဆောင်နိုင်တော့ remnant ကောင်းချီးမင်္ဂလာလည်းရောက်ရှိလာမှာဖြစ်ပါတယ် 자, 이렇게 해서 따라오는 것이 그 22장에 보니까 약한 자가 강국이 된다 그랬어요. ဒီလိုမျိုးအားဖြင့်လိုက်လာတဲ့အရာကဟေရှာနဂတကျမ်းအခန်းကြီး60အပိုင်ငယ်22မှာဖော်ပြထားတဲ့အတိုင်းပေါ့နော်အားနည်းတဲ့သူဟာအားကြီးတဲ့လူဖြစ်လိမ့်မယ်ဆိုတဲ့အရာဖြစ်လာမှာဖြစ်တယ် 작은 자가 천을 이룬다 그랬죠. ပြီးတော့လူငယ်ကလူတစ်ထောင်ကိုလူတစ်ယောက်ကလူတစ်ထောင်ကိုအောင်နိုင်လိမ့်မယ် 자, 이 흐름 속에 있으면 미얀마가 앞으로 강국이 될 것입니다. ဒီစီးချောင်းအထက်မှာတင်လို့ရှိနေစဉ်ကတော့မြန်မာပြည်ကအနာဂတ်ထဲမှာဆိုကတော့အင်အားကြီးတဲ့နိုင်ငံဖြစ်လာမှာဖြစ်ပါတယ်တိုးတက်တဲ့ 우리 နိုင်ငံဖြစ်လာ 한국이 ဖြစ်တယ် 옛날에 미얀마보다도 못 살았어요. ကျွန်တော်ကိုရီးယားနိုင်ငံဟာအရင်တုန်းကကျွန်တော်တို့ဒီမြန်မာနိုင်ငံအထက်တောင်မှဒီလိုမျိုးမစားတော့နိုင်ခဲ့တဲ့မတူးတက်ခဲ့တဲ့နိုင်ငံဖြစ်ပါတယ် 그 1950년도에 6.25 전쟁 이후에 완전히 그냥 잿더미가 된 거예요. 1960ခုနှစ်လောက်မှာဆိုတော့ဒါတောင်မြောက်ဒီကိုရီးယားတောင်မြောက်တိုက်ပွဲအပြင်လုံးဝနိုင်ငံကလုံးဝပျက်စီးသွားခဲ့ပါတယ် 그런데 지금은 이 신앙으로 인해서 지금 이 한국이 뭐 세계 6대, 10대 강국 속에 들어왔잖아요.
ဒုတော်ညာလည်းအခုကဒီခရစ်တော်ကိုယုံကြည်ခြင်းကြောင့်ပေါ့နော်ကဘာမှာဆိုရင်ကတော့ဒီစင့်အားမှာဆိုရင်ကတော့ဒီနံပါတ်6ပြီးတော့သူတက်တဲ့နိုင်ငံစီးပွားရေးနံပါတ် top 10ထဲမှာပါနေတာဖြစ်ပါတယ် 자, 하나님이 여러분들과 함께 하시고 하나님 주신 언약이기 때문에 여러분들 이 언약 잡고 주님 바라보면 하나님 하시는 겁니다. ဘုရားသခင်ကတင်တို့ကိုပဋိညာဉ်ပေးပြီးမှဘုရားသခင်ကအဲ့ဒီပဋိညာဉ်ရဲ့ဖျားဖြစ်တဲ့ကြောင့်တင်တို့ကန်ဆယ်တဲ့ပဋိညာဉ်ကိုပြည့်စုံစေမှာဖြစ်ပါတယ် 비전을 가슴에 굳게 담으시기 바랍니다. ယူပါယုံကိုတင်တို့စိတ်လုံးသားထဲမှာတေချာတင်ထားကြပါ 기도하겠습니다. ဆုတောင်းကြပါစို့ 하나님의 놀라우신 은혜와 사랑을 ဘု 감사합니다. ရားသခင်အောက်ဖွယ်ရာဂျေဇုတော်နဲ့ချစ်ချင်းမေတ္တာကိုကျေးဇူးချီးမွမ်းပါရဲ့ 지금은 너무나 어려운 상황에 있는 미얀마지만 우리 제자들을 통해서 앞으로 정말 전 세계를 살리는 강국의 언약을 주신 것을 감사합니다. အခုအရင်တမခက်ခဲလက်ရှင်တော်မြန်မာနိုင်ငံဖြစ်တော်ညာလေဒီသပိတော်များအဖြစ်အနာဂတ်ထဲမှာမြန်မာပြည်ဟာတူတက်တော်နိုင်ငံအင်အားကြီးတော်နိုင်ငံဖြစ်လာမယ်ဆိုတဲ့ပဋိညာဉ်ကိုပေးခြင်းကြောင့်ကျေးဇူးရှိပါပါရဲ့ 자, 이 언약 잡고 24시 기도 속에 있게 하여 주옵소서. ဒီပဋိညာဉ်ကန်ဆယ်ပြီးမှ24နဲ့ဆွတောင်းချက်အထဲမှာရှိစေတော်မူပါ 25시 하나님의 능력을 누리게 도와 주시옵소서. 25နာရီတီးဆိုတဲ့ဘုရားသခင်ရဲ့တကူတော်ကိုလက်တွေ့တွေ့ကြုံခံစားတို့မြဖြစ်လာစေတော်မူပါ 미얀마를 끝까지 복음할 지속적인 시스템이 세워지게 하여 주옵소서. မြန်မာပြည်ကိုအဆုံးတန်အောင်ဧဝံဂေလိပြည့်စုံလှုပ်ဆောင်နိုင်တော်မူတော့အစမပြတ်လှုပ်ဆောင်တော်မဲ့ဒီ system တွေကိုလည်းပေးတော်မူပါ 135종족마다 절대 제자, 절대 망대가 세워지게 하옵소서. 135မျိုးမြန်မာလူမျိုးတွေအထက်မှာစစ်မှန်တော်တပည့်တော်စစ်မှန်တော်ရဲတိုက်များကိုတိဆောက်သွားစေတော်မူပါ 이제는 우리 주 예수 그리스도의 무한하신 은혜와 ယေရှုခရစ်တော်ရဲ့ကျေးဇူးတော်ဒီတကောင် 아버지의 영원하신 사랑과 အဖဖရဲ့ထာဝရချစ်ခြင်းမေတ္တာဒီတကောင် 성령 충만 교통하심이 တရှင်တော်ဝိညာဉ်တော်ရဲ့ပြည့်ဝစွာတုံ့လောင်ပေးခြင်းလမ်းပြတွင်တင်ခြင်းတည်း 미얀마 제자들 머리 위에 မြန်မာပြည်ထဲမှာရှိတော်တပည့်တော်အရောက်ချင်းစီတဲ့အပေါ်မှာ 신학교 위에 အသင်းတော်အပေါ်မှာကျမ်းစာကြောင့်အပေါ်မှာ 이제와 영원토록 항상 함께 있을지어다. ယနေ့မှဆက်ရထာဝရအစမြဲတည်မြဲတည်နေပါစေတော့ 아멘. အာမင် 자, 또 다음에 만나도록 하겠습니다.